ဟုတ်ကြီးကစိတ်ထဲမှာမှန်ပြီးတော့မျက်စိထဲမှာကြည်လိုက်တယ်တရားဓမ္မတွေဒီလိုပဲထိုင်နေကြတာဟုတ်အဲ့တော့စိတ်ထဲမှာမြင်နေရတာအဲ့တော့စိတ်ကူးထဲမှာပဲတရားဓမ္မတွေကိုတရားဟောနေတာရက်တော်တော်ကြာသွားပြီဟုတ်တကယ်မဟုတ်ပြည့်သေးခင်မှာစိတ်ကူးထဲမှာဟောနေတာနော်ပြောပြရင်အဲ့တော့ဒီနေ့တော့လူငယ်တွေကိုပို့ပြီးတော့ဟိုသဘောပေါက်စေခြင်းနဲ့အကြောင်းအရာလေးတွေကိုပြောပြချင်ပါတယ်နော်လူငယ်တ
ပြောပြမယ်ဆိုတော့ဘုန်းကြီးငယ်ငယ်တုန်းကအကြောင်းအရာလေးလည်းနည်းနည်းလေးစပြီးတော့ပြောလိုက်ခြင်းเนาะအခုနောက်တုန်းကဒကာဒကမတွေကိုဟိုကတော့ပြီးတော့တရဏဂုံ၃ပါးရှေ့ကနေဘုန်းကြီးကဆိုပြီးတော့ဘုဒ္ဓံတရဏံကိစ္စာမီလို့ဆိုရတာဘုန်းကြီးစိတ်ထဲမှာအမှန်တန်ကြည်နူးတယ်စိတ်အမှန်တန်အေးချမ်းတာပဲဘာလို့တော့ဆိုတော့ဘုန်းကြီးပြောပြခြင်းလား ဘုန်းကြီးငယ်ငယ်တုန်းကဘာကိုမှမယုံစာရီတော့အများကြီးဖတ်တယ်နော်ဖတ်တာများတော့ဟိုကတမျိုးဒီကတမျိုးအမျိုးမျိုးဖြစ်နေတော့စိတ်ထဲကဘယ်လိုတွေးလဲဆိုတော့ဒါတွေအားလုံးဟာဟိုစေတနာကောင်းကောင်းနဲ့ပြောတဲ့စကားတွေတော့မှန်ပါတယ်ဒါပေမဲ့တကယ်အမှန်တရားကိုသိလို့ပြောတာတော့မဖြစ်နိုင်ဘူး အတွေးခေါ်ဤစအမျိုးမျိုးဘာသာတရားတွေအမျိုးမျိုးဖတ်တော့မြန်မြန်ဖတ်လေလေတန်တရားအပိုကြီးလေလေဖြစ်လာတယ်နော်တိတ်မစင်စားတဲ့လူကတန်တရားတိတ်မကြီးဘူးနော်တိတ်မဖတ်တဲ့လူကလည်းတန်တရားတိတ်မကြီးဘူးဘုန်းကြီးကစာရိအများကြီးဖတ်ပြီးတော့အများကြီးစင်စားတော့မြန်မြန်ဖတ်လေလေမြန်မြန်စင်စားလေလေတန်တရားကြီးလေလေဖြစ်လာတယ်ကြီးလာတဲ့ခါကျတော့အဲ့လိုတန်တရားကြီးတော့စိတ်ထဲကဘယ်ဟောင်းမှယုံလို့မရဘူး
ไอ้รอสิทธิ์แท้มาบดุโกมาตะเกสิทธิ์ชะละฉะไม่ยอมเนาะไอ้รอแล้วแบบตะเพกกันนี่ปิ้วให้บุงนี่เนี่ยเปอร์ซันนอลลี่บุงนี่เนี่ยเป็นกูเสียอยู่ขึ้นมาเลยสิทธิ์ไม่ชะနိုင်เนี่ยเสียใหญ่สิอ๋อไม่ยอมจริงเนี่ยเสียใหญ่สิตันเนี่ยจี้เนี่ยเสียใหญ่สิไอ้รอกูก็ก็บลูเปลี่ยนเปล่าเลยสิรอ เบบาซาเตียกูมางาเสิทธิ์ชะละฉะยงจีโลไม่อยากกูเกลุเลยไม่อยากเนาะยงจีเลยกูก็เลยสรว่าเตียกอะอติ้งจะคั้นโลไม่อยากหูเนาะอยากไหนบ่ล่ะไม่อยากไหนหูเนาะอะกูดีดูเตียกก็โหลเตียกกูไม่ฉิบูสรว่าတော့อติ้งจะฉิบคั้นมั้ยอยากบ่ล่ะไม่อยากไหนสรฉิบเลยสรอติ้งจะคั้นโลไม่อยากดุโลเวยงจีเลยสรแล้วอติ้งจะคั้นโลไม่อยากหูตู้หาตู อโลเลี่ยวยินเนี่ยก็นี่ผิดล่ะมาเว้ยยะเนาะฉิดเลยสรแล้วเว้ยยินเนี่ยก็นี่อโลเลี่ยวผิดล่ะมาตะเกยฉิดอ่ะยงจีเลยสรแล้วเว้ยตู้ยินเนี่ยก็นี่ตะเกยผิดล่ะมาเว้ยยงจีดาหลุเปล่าลุยะเนาะเออบากูมายงลุไม่ย่อเหรอแลเนี่ยราจีอ่ะไม่เยียดาหลุผิดเนาะบากูอเล้เนี่ยทาอ่ะมั้ยบากูตําโบทาอ่ะมั้ยกูบัวก็บะลุปုံซันเนี่ยเนียอ่ะมั้ยแลไอ้ห่านี่ก็อะหมายสิ้นซ่าเนาะสิ้นซ่าတော့ กูก็บลูเปียวแล้วสรงากูจีนสาเตียรอละกั่นท้ามั้ยเนาะงาจ้องดอกบดุมาทุกข์ไม่อยากเสียหรอกเอ้อล่ะส่วนกูเว้ยกูบัวมาสีกันนี่ตะคู่ฉิลาไปเนาะแล้วบัวมาสีกันไม่ฉิเว้ยเนี่ยณีโลไม่ผิดเนาะเป็นกูก็ไอ้หลูเนาะ ตันเนี่ยจี้ลูกบากูมาไม่ยอมไหนတော့ไอ้หลูบากูมาไม่ยอมแม้เนี่ยเลียด่ากูก็นี้ลูกเต็มไม่กล้าเนาะ
เออตะคุกๆก็တော့อลีเนี่ยตําโบทาบีเนี่ยมาဖြစ်มั้ยဆိုပြီးတော့ပထမဦးဆုံးကိုကိုကိုဟိုဘယ်လိုနေမယ်ဆိုတော့စီကံလေးတစ်ခုပေးလိုက်တာမှာကိုချင်းစာတရားကိုပေးလိုက်တယ်เนาะငါလူတိုင်းကိုကိုချင်းစာတရားနဲ့ဆက်ဆံမယ်တကယ်ကိုချင်းစာတရားနဲ့ဆက်ဆံပြီးနေကြည့်တော့တော်တော်အကုသို့နေသွားတာတွေ့ရเนาะအခုအကုသို့တော်တော်များများဖြစ်နေကြတယ်ဆိုတာကိုချင်းစာတရားနေလို့ပါ เออกูเจนซาเตียเนโลบาเนาะแล้วกูเจนซาเตียท้าไล่ได้ส่วนนั้นก็เว้ยมิตรตาสรแล้วเว้ยตู้อนอกก็นี่ปาลาดาเว้ยเนาะง้าโหฉิกขึ้นตาโหง้าตึกโหลขึ้นตาเว้ยเนาะเออง้าก็แลตู่ตะบ้าโหฉิกขึ้นกินเสร็จสรรมาผิดมั้ยไอ้ตะโหลมิตรตากรุณาสรแล้วปาลาได้คาจ่อแล้วเว้ยปูปรอะสินปีลาดาตุ้ยอ่ะเลยเนาะนอกตะคากูโกตู่ตะบ้าก็ไม่ยุไม่ตาเปียวดาสรแล้งนาญาดาแห่ซ้าดาโหคันยะหิงไม่คันไหนตึกใส่สรดาเว้ยอะ เอองาโหตูมะก็ไม่ยุไม่ตาเล่นนาญาดาแห่ซ้าดาโหลุไหลงาไม่คันไหนมูไม่จ่ายหินดอกไม่จ่ายอู้รู้เปียวหินตะบ้อจาดีเลยเนาะไม่จ่ายตาโหแจ้หันซองเนี่ยตีตวายหินไอ้อะตลอดโกใส่ซูล่ะเนาะแล้วไม่คันจริงเออไอ้เราก็เลยตะคาแท้ซินซ้าไล่ดิงาลูรีเนี่ยเสร็จสรรได้คําว่ายูๆตาๆปุ่มๆเล็งๆเปียวปิ๊ดเสร็จสรรเลยดาใบแม้ ไอ้ยูยูตาตาเปียวโหลโหดุขข์ยောက်ดาแล้วตลอดมายแก่บาดนี้เนาะปู่ตาไม่ป่าแลงาไม่ช้อสรแล้วเนาะลูลอกมาตะคาตะลีอำมันท้ายเปียวเองเลยดุขข์ยောက်ดาดิเนาะแต่แม้พุ่นนี่ก็บ่รู้อีสะแล้วสรดุขข์ยောက်จินแล้วยောက်ไปสิมันดาเว้เปียวมั้ยเนาะดุขข์တော့อายยောက်แค่บาดนี้นอกတော့ไอ้ตะโหลกูบัวมาผิดนี่ล่ะกูสิทธิ์เต็มมาผิดน่ะฤดีถ้าบ่รู้จิเนาะ တဖက်ကလည်းစာရီတော့ဖတ်ပါတယ်เนาะဘုရားဟောတဲ့တရားတော်တွေကိုလည်းဖတ်တယ်မြတ်စွာဘုရားရဲ့ဘဝဖြစ်စဉ်အဲ့ဒါကိုလည်းအမတန်စိတ်ဝင်စားတယ်အသေးစိတ်တေချာဖတ်ပါတယ်เนาะဖတ်ပြီးတော့အကုန်လုံးတော့နားမလဲပါဘူးเนาะနားလဲတာကနည်းနည်းပဲရှိတယ်အသက်ကလည်းငယ်သေးတာเนาะဒါပေမဲ့အဲ့ဒီမှာကုသိုလ်အကုသိုလ်ဆိုတာကိုခွဲခြားပြီးတော့မြတ်စွာဘုရားဟောထားတာကိုတိတ်စိတ်ဝင်စားတယ်ဘုန်းကြီးကအရ
tamacha ba di bhasa tia ma di lo lout da ku do le naw bhasa tia de khu ma ja do a la aku do le di bhasa tia de khu ma ja do di lo lout yin aku do le naw bhasa tia de khu twa chi do a la ku do le so do ah da de ga ku tbo ja de lo tat ma tha da de ba ba a lo yu sa bro ho tait le le ne ne le ma khan nai mu no da me bya ho le tia do ri u phat chi do Kudu akudu kwe biro techa hotara duya. Duya le tema. Kudu la akudu la surago. Sisi na inde a chela kliri le par. Aitama de kua balasuro, balasuro. Kutala anawiza. Duka wibaga lekana suro. Elu sabari de bai duya. Kudu sura a pikine. Chanda de jugo bide. Elu suro. ကိုယ်စိတ်ထမှာဖြစ်နေတာကိုကြည်ရတဲ့ခါကျရင်မလုတ်တဲ့နာတစ်ခုခုလုံးမိလို့ရှိရင်စိတ်ထမှာနောင်တဆိုတာဖြစ်တယ်နော်လူတိသွားမှလည်းကြောက်တယ်ရှက်တယ်ဂိလ်ဖြစ်တယ်ရှေးဖြစ်တယ်နော်အဲ့တော့အဲ့လိုစိတ်ထမှာရှက်တဲ့စိတ်ကြောက်တဲ့စိတ်နောင်တရတဲ့စိတ်ဖြစ်နေလို့ရှိရင်ချမ်းသာတာလားမချမ်းသာဘူးနော်အဲ့တော့ကိုယ့်ကိုယ်ကိုယ်ဘယ်လိုပြောလဲဆိုတော့စိတ်ဆင်းရဲနေပြီစိတ်
emdan pyin pya de sanda de ma a la ta khu le ba de no emdan sait chan chan la da ni chin de ngin ngin chan chan ni chin de lut lut lat lat ni chin de a naw phwe so yin ma jai bu ngin ngin de ga ma jai bu tor tor le ngin ngin de ga khun ji ye zai ma khun ji ko chou chin yin ma jai bu emdan lut lat da ko jai a lo ko ko bu lo pyo le so lo nga sait chan da da lo chin de sait ee chan da lo chin de sait the ma lut lat ni da lo chin de အဲ့တော့ငါရဲ့စိတ်ကိုမလွတ်လောက်အောင်လုပ်တဲ့အရာမျိုးကိုငါမလိုခြင်းဘူးအဲ့ဒါကိုသတိထားရမှာရှောင်ရမှာနော်စိတ်ကိုမအေးချမ်းစေတဲ့အရာကိုမလိုခြင်းဘူးစိတ်ကိုဆင်းရဲစေမယ့်အရာကိုမလိုခြင်းဘူးအဲ့တော့လူရင်းကဒီလိုအခြေခံအချက်ကလေးတွေပဲနော်အဲ့တော့တရားဒဂမတွေမေးကြည့်ခြင်းတယ်စိတ်ချမ်းသာတာကြိုက်တလားကြိုက်တယ်
cai pada, no, tak cai dah boh, no, seijan dah cai dah lah, cai deh no, lojin dah boh no, seima lula ni dah cai dah lah, cai dah boh no, tak cai dah boh, no, malula dah cai deh dumisih bahu, maijan dah cai deh dumisih, macan dah dah cai deh dumisih no, kalau pun iya, ku buah mah ku belu ni malay tu, senar lek mah, bahu biam bro tu ilah sro. Ngabuwa ma ngabahu lojin dale surau bar kata milai tu, no, bahu lojin dale, lojin naga si chana ra lojin ni, no, si ejan ra lojin ni, si malula dau lojin ni, era yau belulung dale, bariga ngasiku siheng lom ni dale, bariga ngasiku me ejan lom ni dale, helu ayariga ngasiku malula lom ni dale, era uti lom. No, kalau filosofi dia amnyai pada, psikologi dia amnyai pada, bahasa dia amnyai pada, no, si penyajian dia amnyai pada, temain dia amnyai pada, penyaji tu amnyaga dekhan thare, duriye, yoge, suge, zegari, erari gua biang bro, yi thare, sausa biru, lalang midamya amnyai pada, no, nala ini pada, nama lele pada, erlu berpain pain ni, nene lo nala lah, no. Nale laro, piah hole dia ada mah. Tadi ni ni, ti ni sudah di apa madi nak tambah di tak sudah asal mali ule. Kena kena tu ya. Puni adi ni ya, sari paling adi asal mah. Ni ada ramai mah tu ni ya lor. Tercari cari pada dia ada upah cile kama. Tadi ni ni surau, madu ya lor puni asal. Di pihak orang dia orang mah, tadi ni nebu, oh, mami melihat nebu surau, atta kaga, cingbang miasa, semua ada lu tu ya le, ni jenis semua ada lu tu ya le, nasib perni bangpiu gani malah be, miasa pihak di dia gube, di semua gube, semua biro perni bangpiu dua le lu tu ya lo, dah teror ayeji le lu, terbawa pau lagi, terbawa pau do, tadi bertanya tu gu. Nyamabian, nanti hari siapa lo pagi? Oh, pagi lo, bapa pini pini, ti ni sudah udah. Oh, tuan ini ti ni, yang ini ti ni, thay ini le ti ni, ini le ti ni. Oh, sah ni doh malah ber ti ni, nasu. Ini ada macam ini jenis yang ni doh macam doh ti ni sudah baru. Oh, lepas ni yang sekarang bahu ti ni yang mana? Oh, bahu ti ni yang mana sudah? Kau kena kau mampir ni rau ti ni, kau saya mampir ni rau ti ni, no. Wanda ini ti ni, wanda ini ti ni, wanda wanda masih ini ber ti ni, no. Lawa mampir ni ini ti ni, lawa mampir ni ini ti ni, lawa mampir dia kalau ber ti ni, lawa mampir lu sini, ada segu ti ni, no. Segu lusian ini ber ti ni, segu nienda ini ber ti ni, no. Bali lu beli no, ah. Taragangwa Saitan, Taragangwa Saitan di Bazaana di Bazaana di surah ka Ti yi lu debe di pao no Ti yi surah le amano Ti ao ne lu piora bawe Tudu bawe debe Ero ti ni surah li pa ni ro Daliya ti dua makhyabu lu Yalu be dhuwa tha lai de no Dhuwa tha bro Kusi ma pietao dhari tha bro ji Ji ro loba ji la yin Sikshin la ra duya de Kutip logi ini bi soin, sekarang nama yang ro, adik kita sabar mianan tui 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 ni de, siapa mula, siapa mula, sen siapa mula, sebab tui de, lepas punya dekat yang sengal, lepas apa sih ini ni sura ro hubabi, lepas aku long bebu sura, siapa mula, si neng mula, no, ada lagi ni apa sih, lepas lama masih ini le, lepas mana ni lu masih bulu, elu le tui mil, no. Tui mi bro, belok tui le surau. Loba lama kian deh macam bu surau ro, daro, benda ni deh usi zero. Tapi apa sih ni dah uti bu surau ro dah ni. Enaro macam bau. Enaro pide kama dari tahap berji de. Loba surau amiai si de no. Asal tau ni pada loba si de, awo teh ni pada loba si de. Lu ni pada bro lepas tui dah rasulan dah, dah le loba be no. Awas ni pide dari si de. Elu sedih, pilihan pilihan dari dia berlaji. Jadi kemana? Nenek lo sedih mana surau tu ya? Ada lu ber,
ดอดาผิดแต่คําละเว้ยไอ้ดอดาโหจี้แต่คาสิทธิ์ไม่ช้ําดาวสิทธิ์เป็นมันเด้สิทธิ์ก็ไม่ลุลละกูสิทธิ์ไม่เอี้ยจําอะไรตุยอ่ะรอดาริผิดหิงสิทธิ์ซินเด้สิทธิ์ไม่เอี้ยจําสิทธิ์ก็ไม่ลุลละกูถ้ารอตบอปอกเตชาเลยสรุปติเนาะไอ้โหลเว้ยมานะริผิดแต่คําละเว้ยสิทธิ์ไม่เอี้ยจําสิทธิ์ไม่ลุลละกูเปลี่ยนจินสังจินเด้ตะเหมียวกูแท้ตาทวายเอ้าสิทธิ์ก็ไม่คันไหนมึงเนเน่แลเสร็จเด้ ตัวงัดแท้ตาทวายไปสรุปว่าเสร็จแล้วเปลี่ยนชูซ่าเลยทุกแท้งาตาจินลูกนอกดอกดีมานะเนี่ยตะโบอตีล่ะดอกปุญญีอ่ะกุกุกุบ่รู้ပြောเลยสรุปงาเลิกจินเนี่ยเลิกกูงาอสวนซ่าชื่อแต่ละอกางซงเพียงจูซ่าไปแล้วเลิกมั้ยตุนเนี่ยงัดแท้ตาดล่ะงาก็ตุนเนี่ยแท้ตาดล่ะสรุปว่าไม่ซึนซ่าดอกกูเนาะเออไม่เปลี่ยนดอกกูเปลี่ยนไปแล้วมางาไม่ป่าว อ๋อเอาลูกกูก็ไม่ลุกลุกတော့မဟုတ်ဘူးเนาะမကြိုးစားဘူးဆိုတာမဟုတ်ဘူးเนาะငါအရင်ချင်းရှိတယ်လို့ငါအစွမ်းစားရှိတယ်လို့ငါလှုပ်ချင်တဲ့အလုပ်ကိုတော့အကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့လုပ်မယ်ဒါပေမဲ့သူများငါထက်သာသွားသလားငါသူများထက်သာသလားဆိုတာကိုတော့မစဉ်းစားဘူးအဲ့ဒီသဘောထားလေးနဲ့နေလိုက်တဲ့ခါကျတော့စိတ်တော်တော်ချမ်းသာတယ်စိတ်ပင်ပန်းတာအများကြီးတက်တာတယ်အလုပ်လည်းပိုကောင်းလ
ये तो ये कांसुम पियां लो भो सुरे योजना पे तोड़े ना ऐसे लोग ऐसे को कोची रे कमा तुम्हारा संपीरा ओमिना जीवारा तू यारे कमा तो खातली मनालो रे से पिये ऐसे मनालो रे से पिये कमा अरे से गुले जीरो तुम्हारा घर टेटा निरा तुम्हारा संपी निरा तुम्हारा जीवारा निरा ना से इतना अराउ तो इमिचे अरो अरे से कुछ चीरो कुछ कुने ने शेड वाले नो तू हाँ तू लव लो तू हाँ तू याने रा नो कुगा ले बाहमा वुम्रो ये निसा यार ले महोबे ने तू हाँ तू याने रा उपवा जारे याने तबो मचा रो अरे से कुछ चीरो तो रो कुछ शेड वाले चने से दियो बम कोई ते मिशेबु लोबा फिर डाले मिशेबु दोहा फिर डाले मिशेबु नो तभी मैं मनालो उन दूरे से भी डाउन हो तो रोग शेड है हो से देगा माने ने तोड़ी रहे विषय का बोसूर है अरे अलो मनालो उन दूरे से दिव्य भी डाउन जी भी रो विषय का ते आउट अंचा रहा है विषय को गला कहाँ ढाई गा तो रो से ठान निंजा रह दुप्पे तो अभी कुकु लीजा वो चिपु सुलाता Dilusi dia dari tahap lagi bro, tanen labo, cuaca bro, pera, piao de. Bro, kau ni kau hanya kau, ya ni nebe pera bawa. Aduh ini senjir bro le, pera. Aduh ini tu mianji bro, siapa bro lebe pera. Elo pera bro. Aduh lu, lobaru, dobaru, manaru, manalu untuk resi tu. Nee tu ada kama, sekarang teropo bala, terosian lah. Kau dah ingat saya. สิตัวเราฉันตาเราคู่เรียนขันซาเอลูกคู่เรียนขันซาเราพยายามของเราปูปีเราสิเทียเน็ตเดลาร์จินนาร์ลาร์เนาะพยายามของเราเทียฮะสิฉันตาบุพอทาร์เราเทียพี่เดสิอีจามบุพอทาร์เราเทียพี่เดเอโรดีเทียแต่งงานในลูกศิษย์งานลูกเจเนเรสิฉันตาบุสิอีจามบุสิลูกลามุสราวยามาเวเอลู สังจีเนี่ยกูดูเรื่องจงลาลาบมาชี้ข้างพี่รอคนนี้เอ็ดดี้เดียวสิทธิ์มาจินนัดตัวเลยนิดเดียวตัวเลยตัวเจ้าตัวเนาะเอร่าเบ้ที่นี่พี่พี่มันสุดระดับเดียวลูกพี่ว่ารู้มาเนาะแล้วพวกนี้ตัวบ่าวก็มันตีไปเนี่ยน้ำมันเลยไปเนี่ยไม่ใช่ไม่พี่รอยงจีได้แต่ตัวบ่าวไม่ใช่กูเชื่อที่เอ็มดันตันเดียจีเลยบ่าวมันสุดเจียงบ่าวมีอาสวะสังจีได้เจียงสีเลยเออ กูน่ะเบียดเลยเนาะกูใส่เท่ามาเว็บพี่นี่เลยดีล้อบารุดล้อดารุมานารุเอ็ดดามิสยารุสุราเรียวจีบามีอะไรเข้ามาตัวพี่เป็นมาเนี่ยเสียเลยมันลุลาบุมาเอจามุใส่ได้นั่งจ้าตัวเลยสุราอูกูได้ยินดีเลยอืมที่เราเก้าเนี่ยใส่ดีเลยพี่ได้กาชีบาร์เลยเนาะดูสุราเมียน่ะมาเก้าเนี่ยใส่ดีจีเว็บพี่นี่ละมหบ่าวดูมุสุเก้าเนี่ยใส่เลยเว็บพี่ด่าบ่าวเว้ยเนาะแล้ว
Pungi saya dah mata kusi dia dah, tanah dah deh. Oh, matanya ni makau musuh yang tipu tipu je lah. Kurang lebe, kurang kujak, sekarang ni baru lay pot ada, seorang lay pot ada. Tapi susu ada jiwi, tipu macam tu masih, udah tak masih. Kurang lunasian pun ada, seorang tu ada, lama tu berapa ada. Nee orangnya orang nama ni berapa sengsau beri, tipu beri. Seorang ni baru siapa beri, seorang ni beri. Kungung biar yang Tegaji di sini, kau ni daru, musim ni daru asal puni kurang lebih beri, biasa beri. Bama semua macam tu. Alu lu beri arah orang cai de. Nau ngengai dia keliru usaha dia beri arah tak cai de. Aku cendih ada segala si beri. Tukuk kuku ati thay, nau dia kat ti jine, arah ubi apa aja. Tempe lay arah u, tu ti dua arah u, wanda ada de. Tercakap apa dulu be? Saya lalu, oh saya lalu, kau masih ni. Tumia cuti ni dah soino, pergi mana? No. Hello, kau ni sedih deh, pihak dekat aku sedih kuji ni lebe. Tapi tu boleh jadi. Kau ni sedih sudah sih deh, no. Lo luda ini be, kau ni sedih sih bade, no. Tapi macam dekat ni lebe, macam kau ni sedih kalau pihak dapat be. Lo, macam kau ni sedih pihak dekat mana? Tapi ni lu sih, tapi macam kau ni sedih kalau pihak bawa tuan. No. Kau ni sedih pihak dekat, tapi ni lu sih. Adi kau ni sega, bobi rok kau lah. No, kalau adi niu puni ya, lojji ini tu itu arok. Arau ti itu baca tu mana. No, makau ni sedi, babu ni, kau ni sedi, nyala buha, lo niha yo yo li ni lo lo li be. Ti ni ba, ku sedi mampir ni arau ti ni ba. Iti ni ada kurang ni wajari. Emudan yo, emudan si, emudan tu bawa aja bro. Dekelo ini, dekai pilihan ni pilihan, no. Kalau ada logo aku, walaupun apa lo, sanjin sanjin ini, aku sejari di tepi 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 biang la rau, aku aku dia, no. Abi apa, nenek lo, yo doa le, no. Acheh pion nari nenek yo doa le, aku muiya no muiya rasa, yang saya nak jantan nari ya, tepi tepi nenek doa le, no. Nenek doa le kacau lo, aku aku bubro liza la le, no. Aku bawa cinta yang engal le, nenek liza la. Kalau ada lupa siapa tu jinat dah, no self respect, self esteem, sura. Emdan ye jiwan, no. Kuku kuku leza bu, kuku kuku damu thabu, kuku kuku cipu, kuku kuku yongji bu. Anak emdan ye jiri, no. Kuku tu mian leza ragaro. Muda naik mubo, no. Tapi leza ini orang cipan, no. Leza bu sura be, muda naik muda tu dobo be, no. Kuku tu mian macam cipa, muda naik bahu, no. Tu cipin le cipu, macam cipin le niwa. Dah macam puni orang ingat dia cipta itu ramai awal. Mungkin lulus nenek rasmi awal. Hello, tu tu, kau kau cipta lulus le, no? Hei, lo, tu mian kau mau yang jira? Ada, kesan sih, macam ni, no? Yang jira lo lekang awal itu baca awal, no? Kau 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 yang jira lulus le, no? Lo, kau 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 leza bu, kau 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 cipta bu, kau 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 yang jira bu, kau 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 aku bu, ada ni, am dah ye jira, no? Rasa sabi dia nyai pada kajaroh. Di luar sana dia wah, yeji leh lu binyasi doroh mian mian aga. Biar thara, yeji thara itu ya lo. Hongya, anak itu tu baca. Ngaku ngah leza ya me, ngaku ngah cia me, ngaku ngah yongji ya me, ngaku ngah aku am. Oh, kalau kuku kuku aku leh sudah segu, ti mui lah. Bama suku aku piang lode. Ti jenah sih leh kuku aku ti orang juzar. Tapi me dekat leja lo leh, anak kuku aku akeh akeh pi dah sih. Oh. Bunyi ale, sejak sih, besar kat itu biasa ni. Biasa dah belum biasa sih lor. Kau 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 aku le, ngah ngah aku le, elu, elu tu biasa ni, no. Elu gong le juga ni. Elu gong ini tu, culu dia belum biasa sih lor. Elu habuai mien ni lo, no. Abi awak kaya macam yo, no. Elu bunyi ada kali tu je ni, tu Asian culture ha. Kau aku kau lah, tu apa ibu maya. Hot lah ramai tu, pemulung aku berusaha, no. Tu miao aku dah, tu miao yang cirau abe, no. Kau aku kurau, tu apa bebu, no. Dependent piang, lode. Adalah punya mimi, no. Kalau abe mina suruh le, oh, tu cua aja cuma aja, no. Kalau puni kau dah mai, kau aku dulu, kau ni tiada tu, dulu pipi. Tu aku kau ni orang punya lo, tak kau beli, no. Jalili itu pipi-pipi ni tu aku kau ni lupa doa ya. Lo, ni dia tu malah
mibawa aku ada, tercari dulu aku ada, siapa mana aku ada. Tetapi ada cila, tu terbawa mah, miku ni ada, aku ni ada, ne dua mah kau ne, no. Sabu ni itu miku ada le, ne dua mah kau ne. Ati ni yang banyak yang malah ber, tu ni apa apa mah, tiada mah sura bawa kani. Tetapi ni, kau ni ane kuti awu, lalu mah sura berku tua ya mah ber, no. Ada lu ye terbawa.เนาะรู้ตบาวะเนี่ยอาชีกันตบาวะบาเลยสรแล้วมีครูเนี่ยได้บวชกันนี่ตะพี่พี่เนี่ยมีครูอ่ะเนี่ยได้บวชไปครูตั้วอย่างเนาะดิเพนเดนต์ขึ้นในได้อาชีนี้ก็นี่ตะพี่พี่อินดิเพนเดนต์ขึ้นได้ไปครูตั้วอย่างเลยแล้วพุ่นเนี่ยโหลักขันเลยเนาะอะแล้วลุงน่ะเว้ยไอ้หลูเตียสาไปดิพายินเลลายินเนี่ยลุจีนสร้างจีนเนี่ยเพียๆฮอดได้เตียรอเลยเนี่ย อาจูจีซูโกไดนตีละเนาะอะแล้วอกုံลงเนาะไม่ตีหูเนาะอกูแล้วเป้อกုံลงไม่ตีบ่าวเนเน่เป้ตีบ่าเนาะอะแล้วตู้ดอกูตีตะหลอกคลีโกแล้วตุ่ยจินต้องจี้ได้คาจ้ะรออิมตันอโจเมียราวตุ่ยอ่ะเนาะทูทูชาๆอโจเมียราวตุ่ยอ่ะกูโกโกยงจีมูกูโกโกอากูมูกูโกโกตันโบทามูกูโกโกเลซามูสรอะไรอ่ะตะพีๆตะพีๆตะพีๆเต็ดละอ่ะ อะไรสิมาติดอาชีพอะไรเนาะอะไรพวกนี้สังฆาจีเนี่ยลูเรลูจีเนี่ยอย่าบาเลยพวกนี้ลูจะร้องไม่เอาไม่จีเลยติดลูจีเนี่ยอย่าบาเลยลูเปลี่ยวเปล่าซ้ำมาเปลี่ยวไหนมาละยกเดียสุนทรชิวอาพีเปลี่ยวมาบอกเป็นสังลูจีเนี่ยลูเปลี่ยวไหมเนาะบ่เอาลูจีเนี่ยเปลี่ยวไหมอย่าดูลูจีเนี่ยลูเปลี่ยวไหมเนาะอามาดูแม่พีไล่เนาะอ่ะป้อนยันตุ้ยเนี่ยพีไม่สุดลูกเป็นพีไหมเนาะ พ่อเนี่ยเราโก้ใส่โก้จีบีไม่รู้ผีเลยสิเราง่าจะแก่รู้จริงเนี่ยอย่าใส่มาอาชีพเนี่ยเราไม่รู้จริงเนาะใส่อาเงินเนี่ยเราไม่รู้จริงใส่เงินเนี่ยเราไม่รู้จริงใส่ได้จ้าเนี่ยเราไม่รู้จริงเนาะใส่ทำมาอาชีพเราอัตเตอร์เวนเนี่ยเราไม่รู้จริงเนี่ย I want to feel alive เนาะอัตเตอร์เวนเนี่ยเนาะเราบอกว่ากูอัตติญาณนี่เนี่ยนี่บุรุษเราด้วยอัตเตอร์เวน ปกติลาเลลีปูปรอัตเตวนเลลีเวเนาะกูอากูปรอลุตคู่โจซาปรอลุไลลุออมเย็นทวาลุสิงใต้อาชีปรอปูปรอัตเตวนลาเลยเนาะฟีลอไลฟ์ဆိုတဲ့ခံစားမှုတကယ်ရတာเนาะအဲအဲ့တော့အဲ့တလို့ကောင်းတာလေးတွေလုပ်ကြည့်ရင်လုပ်ကြည့်ရင်ねเนาะကိုကိုကိုချစ်ခင်မှုကိုကိုကိုလေးစားမှုကိုကိုကိုယုံကြည်မှုကိုကိုကိုအားကိုးမှုဆိုတာလေးတွေတဖြည်းဖြည်းတဖြည်းဖြည်းမြင့်တက်လာတဲ့ခါမှာအဲ့ဒီ I feel strong ဆိုတဲ့ခံစားမှုရတယ်เนาะဒါဒီမှာကတည်းဘူး I feel strong ဆိုတဲ့ခံစားမှုရတယ်ခန္ဓာကိုယ်ကတော့ကိုယ့်ထက်အားကြီးတဲ့လူတွေအများကြီးပါပဲเนาะသူဘာသူနဲ့မှတော့နှိုင်းရှင်ပြီးပြောတာမဟုတ်ပါဘူးဘုန်းကြီးပြောတဲ့ I feel strong ဆိုတာကခန္ဓာကိုယ်ကိုပြောတာမဟုတ်เนาะစိတ်ထဲမှာအားရှိနေတယ်အားငယ်စိတ်မရှိကြောက်စိတ်မရှိเนาะတင်ငယ်စိတ်မရှိเนาะတင်ငယ်စိတ်ကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲ inferiority complex လို့ခေါ်တယ်เนาะအဲဘုန်းကြီးစိတ်မှာတဖြည်းဖြည်းအဲ့ဒီ inferiority complex ဆိုတော့ပျောက်သွားတယ်အဲ့တော့လူတွေကငယ်ရကနေကြည်လာတာဆိုတော့ငယ်ရွယ်တုန်းမှာသူတို့ဘာမှရာခိုင်နှုန်းပြမိခိုးရမိခိုးကတော့ကလေးငယ်လေးတွေမှာဘာပြောပြောเนาะအားငယ်စိတ်ဆိုတာရှိတယ်မိဘကချစ်လွန်းလို့ပြည့်စုံနေတာမလို့အဲ့ဒီချစ်တာလေးအကြောင်းဒါနဲ့အားရှိနေတာเนาะသူ့ကိုယ်သူယုံကြည်မှုမရှိ သူဘာမှမသိတယ်လို့ပဲဘာမှမလုပ်တတ်ဘူးเนาะအဲ့ဒါလို့ဘဝကနေတဖြည်းဖြည်းတိတက်လာတဲ့လုတ်တက်လာတဲ့ကိုအားကိုကိုးနိုင်လာတဲ့ခါမှာအားရှိလာတယ်เนาะဒါတော့မှတချို့အသက်တော်တော်ကြီးတဲ့အထိအားငယ်စိတ်ရှိတယ်เนาะအပြစ်တော့မတင်လို့ပါဘူးเนาะဒါတဘာဝအဖြစ်နေတာကိုပြောတာပါအဲ့ဒီအားငယ်စိတ်ဆိုတာတော်တော်ပင်ပန်းတယ်เนาะတော်တော်လဲကြောက်စရာကောင်းပါတယ်เนาะအားငယ်နေရတာမကောင်းပါဘူးတင်ငယ်နေရတာ
ตีงเงี้ยสิก็ใช่เนี่ยเลยแล้วเปลี่ยวได้สุดแล้วขม้าปุ่มเมื่อไรเนี่ยเย่เย่จริงๆไม่เปลี่ยวเยี่ยวเนาะเจ้าเนี่ยไอ้พวกนี้เราเสียใจสิเดียวแต่เปลี่ยวเราเว้ยเนาะมาตัวอีเลยเว้ยดูข้าเราเยาว์ดาเว้ยเนาะแต่ไม่ดูข้าเยาว์เลยเยาว์มันจะไม่ได้ไหนเนาะมามันตีเนาะเปลี่ยนอาบาเว้ยไอ้มาเราเปลี่ยนมาเว้ยเลยเว้ยพวกนี้ไม่เจ้าเชื่อเลยไม่เชื่อเนาะมามันเจ้าล้วนตัวอีบาเพี้ยเลยบามันไม่รู้เยี่ยวบ
Kalau mama ni lu mesti bu, mana bahaya no? Kalau piao bah, so bah, lu bah, senja sali piao, senja sali lu, bicara kalau mau mahai, no? Mau sih, mama tu ibin lah, no? Kutlo abad lagi mai dia buat elau, kena kena piao ni, mau tu abila, mama tu ibin lah, ah, terus kau ni sekarang, no? Ane pun hidung senja tak nak sih, sah tu ye jenah sih, piao ni kau nua me. Biasa hari ni ni hari sih ni deh, no. Tapi biasa ni no kau no mah mah meh. Oh, aduh ni kau sih kau kau sih biasa no. Biasa, tapi biasa ni kau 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 yang jemu ni hari sih lah no. Sehingga I feel strong, I feel alive. Aduh sih lah no. Lo kau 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 yang jemu kau tu ni yang kau yang jemu ni hari sih lah lo. Di dia ni ada lah sura macam apa no? Apa sih lah le? พยาบาลมาว่ายงจิมูสุดาแต่พี่เด็ดแล้วตัวเช็ดเช่นกงลุงไม่ยาวหนอแต่ราดยาสุดายังไงนั่นเดียเช็ดเช่นไม่ยาวหนึ่งอ๋อเดียวเจียนตัวเองเจียนตัวเองเนี่ยมาเดียวเอจิวหูมียาลาเล่เลยพยาบาลมาเจียสุดเดียเนี่ยสิบพี่เลยเลยเว้ยอ๋อเราพยาบาลตัวเองเจียสุดเดียนะคุณเล่าดูเว้ยแต่เนี่ยเดี๋ยวเนี่ยว่าเจียมมียาสวะเจียสุดเดียเนี่ยสิบพี่เลยอ๋อพยาบาลเลยเจียสุดเดียมาเลยแต่ช้าช้า เจสุติยังไม่ดูเลยมีอะไรสิบาทเลยเนาะอารมณ์เจสุติมาเลยดีที่มาเจสุติเนี่ยที่มาดูปาร์ตี้เลยสิโลกูกูเลยเจสุติมาเลยเนาะไอ้ลูกพี่เองไปรู้ได้ไปเก่าเมื่อเราไม่ได้บ่เนาะกูสิกูเลยเจสุติมาเลยกูการเดียวกูเลยกูจะขับเป็นเจสุติมาเลยเนาะงาตัวกลางเก่าเนี่ยดูไปเนาะงาการเดียวกันเดี๋ยวลูกข้างหน้าเดี๋ยวลูกซีด้าเดี๋ยวลูกดีงามอยู่ อาเชียงเลยพันธุ์ที่เบ็ดทาร่าตัวอะไรกันสุดอะไรกูพิวกันได้กันไหมเนาะกูพิวได้กันสุดหรอโอ้อะไรบัวบัวกับพิวกันนะเนาะเด็กหาเลยมันจีบหรออะไรบัวบัวตรงกับพิเคเรอะไรสักอันเนี่ยพิวอะไรเนาะงาเวสุบาร์หรอไอ้ที่บัวตรงกับงาสุดอะไรอยู่เลยเจสุดีนะเนาะโอ้ไอ้ที่บัวตรงกับไอ้ที่งาลูกเคเรจูดีกูดีงาขันร้านเนี่ยเลยเนาะ งาลูกเบี้ยวเลยตัวแต่กายสุดเลยเบี้ยวปลาด้วยเนาะตัวสกัดสุดเลยเบี้ยวไปเราตัวจีบเราเอี่ยมว่าตรงว่างาสุดเลยอันนี้ดูแลไม่ดีงาสุดเลยอันนี้ลูกาลูกเขยตัวเราเก้าหน้าไปอันนี้จีบเลยขันร้านนี้อะไรเนาะกูดูเนี่ยกูตัวเราตัวบริจาคเราก็ว่ากูเลยจีบอะไรกูต้องช่วยกูมาอีกทีนี่นะตัวเลยเนาะอันนั้นเลยพงศ์ยิ่งเทียนอะไรอันนั้นเลยเจสุตินเทียนเดือดเทียนเนาะ เราเช้าเจ้าเราเอารู้เจสุตินะบ้าเนาะเราเอารู้เจสุตินเนี่ยสิพี่ดอกเราพี่ลาเลยสิโดปูพี่ดอกก้าวหน้าเราจริงสิพี่ลาเลยก้าวหน้าเรื่องปูพี่ดอกเราเบียดเลยแต่จังพงศ์นี่จะคู่ทับเราเบียดจีน่ะกูบอกมาก้าวหน้าเรื่องมีอะไรพี่ลาจริงเจสุตินได้สิกูไม่บ้าประตูกูพี่เนเน่เรื่องพี่เจสุตินได้สิมาบาลีพี่กูบอกมา เราแค่ไปเราไปแก่ละพี่แก่ละสูงแก่ละคุณยิ่งไปแก่ละก้าวหน้าเร็วเจสุตินมาอ๋อคุณยิ่งส่วนอุ้มมาพี่ว่าเองแค่คลีอาจารย์ใจเองคุณยิ่งติดต่อจ้ะแค่ต่างหัวใจใจเลยไอ้แค่คลีอาจารย์ใจไอ้แค่คลีอุจิสุตินเนี่ยอ๋อตัวนั้นเลยจ้าเราก็พี่ว่าเราเนาะแล้วตัวเจสุตินอะไรเราไปหาพี่พี่บ่อยเนาะเจสุตินได้รู้สิเนาะเจสุตินจะได้จีบเลยเราคุณน่ารู้ไป เดี๋ยวเอาโทรศัพท์คลีนนั่นเองเจ้าหน้าร้องพยายามว่าได้เจสุตินะเว้ยอ๋อกูเชื่อที่นี่ได้เจสุตินเนี่ยเดี๋ยวเอาโทรไล่ได้สิคลีอาจีเรนลาเรเอเจนลาเรเนาะที่นี่บ่ได้เชื่อเนาะเดี๋ยวจะบอกเลยดีกว่ายูยูเรนนั่นเองเรนเองเรนเดี๋ยวบอกเลยเนาะเดี๋ยวบอกได้ขาดให้เอ็มได้เจสุตินเนาะพงศ์ยิ่งเนาะเอารู้เจสุตินะกูก็จะทำเดี๋ยวจะมีว่าเว้ยเนาะ เราพยายามเจสุตินเนี่ยสุดหรอเตียป้ามันตัวอุล่าป้าตัวบ่าวีเนาะเตียเยจูวุยาลูกเบ้พยายามเจสุตินนะเนาะไอ้ลูกสุดหรอดีเตียดีกว่ามาพยายามมาพยายามเอาคุณเล่าที่เนี่ยป้าเนี่ยท้องง่ายอะจ๊อเทิงเทิงสองสาวลาเร่ตั้งอารมณ์ดีกว่าเจสุตินมาเลยเนาะเตียสาบีรีเยเกเรสยารอรีตั้งอารมณ์ดีเตียฮอเรสยารอรีตั้งอารมณ์ดี คนยิ่งกูเรียนเสียรอดีสิมาทวีคำบล็อกเวียวุ่นซาจีเงี้ยรีบิวซูบิโร่เนี่ยเก็บอะไร
เสียรอเรียกส่งมาหมู่เต็มหมู่เต็มหมู่เลยโอ้มีอาญาเก็บบาร์เลยไอ้ที่เจสุรีโอ้เลยมีอะไรที่ดีอะไรมีอะไรที่สุดเด่นเนาะพวกนี้จะคู่กันกันนะเสียกันนี่มีอะไรเนี่ยด้วยอะไรเงี้ยลีเด็กอะเสียกันนี่มีอะไรเนี่ยด้วยอะไรเสียกันนี่สิอะปีนี้อะไรมีอาญาเก็บเลยที่เจสุจีบาร์เลยไอ้ลูกเนี่ยนี่เซมเบ้กูเล่นแล้วไม่ได้เล่าเล่าไหนได้เล่าไอ้ยี่จีซงเช็คกันรอ ตอนนี้เนี่ยอเมริกาเนี่ยเรื่องจริงหูเล่าบาร์เลยอเมริกาเนี่ยเรื่องเดียวสูงไหมอย่างเงี้ยน้องบีโร่ไม่ยากหรอกเนาะไม่ได้ใครไม่ตัวบาร์เลยตัวตัวที่ยาได้ที่ยาได้ที่เนี่ยเนี่ยบาร์เลยเนาะตอนเด็กๆก็มาเรื่อยๆเอารูปพิเศษจริงเนาะรูปพวกนี้จะจังหูเปลี่ยนแปลงละก็เด็กๆก็มาเรื่อยๆเอารูปพิเศษจริงเลยทุกที่เพียงเงี้ยเรื่อยๆดูเรื่องพิเศษจริงเนาะแล้วพวกนี้อ่ะกูน่าสู้ว่าจะเอาเปลี่ยนก่อน เงี้ยเรื่องว่าส่วนบาดาเดียร์เนี่ยมีอายุเลี้ยลาบีโร่ใส่เสื้อตัวเลยเนาะมีอะไรเลี้ยลาบีโร่บาดพี่ตัวเลยเสื้อตัวเลยเนาะเสื้อตัวเราบ่าวยังว่ามันเราไม่ดีหรอกทำอะไรไม่ยุ่งจริงหรอกไม่ยุ่งจริงมันก้าวทำไมเนี่ยผ้าจีเด็กขาดจะเราไปลุยอะไรสักหรอทำไมมาบาดาเดียร์จะเอาเสื้อผีอะไรมีอายุด้วยหรอบ้าจังบาดาเดียร์จะเอาเสื้อผีอะไรเลยบาดาเดียร์สุดาลุยเสกูเอจังลุยยามเอ็นนุ่นยามลุยยามเอ็น ลูลูจีนชิคเขียงลูบียามเอ็นตนาดาวลูบียามเอ็นคุณลูดาวลูบียามเอ็นอ๋ออะคุณรอเดียวกูเดียวเดียวเล่าในเรื่องสุดรอแต่เล่าว่ามันพิเศษมั้งไอ้ลูยูซาร์เนาะยูซาร์รอแต่เช้ามาเล่าที่อ่อนด้วยมีเรื่องสุดรอบาบาทามาโกโก้เนี่ยละก็ยูเอร่าก็เชนเนี่ยเอร่าดูขันเนี่ยเลยอ๋อไอ้ลูเบ้ตัวเราจะจ่าเลยนี่แกบูบาร์เนาะแต่พี่แม่กูน่าเบียดลูเบ้พวกนี้อาจารย์อ่ะ ก้าวหน้าลีดกูกูตียาลุชิ่งมาทาร์ดเดจินสิเนาะเจ็ดทาร์ดเดเปลี่ยนเส้นทางเลยเปลี่ยนตัวเลยลุจิเลยลุจิโรเนื้อสัวพยาหัวเดียร์เราเลยโอ้เด็กเลี้ยงลาจิเลยขมานะเนื้อสัวพยาเบ็ดเดอร์วัดเตอูเดียวกูมาดูข้าอยากเสียบุแต่ต้นทาร์ดไม่ใช่เป็นมามาไม่ตัวอย่างลงมาไม่ใช่ no exception เนาะมูอ๋องแต่ต้นทาร์ดไม่ใช่ เชี่ยวตานาเอาขึ้นรถเดาตีขันเดาได้รู้เจนจิสมานทาร์เนาะขันดีปรมันตโปตีเตกาตีขันจิ้งอ่ะเจนเดกาเจนเดมาเมียโซเนาะตีขันบุขึ้นรถบุอืมอะไรเพียงคนเดียวเดียร์เลยพัจจิเดกาเจอโรดีเดียร์เลยฮะเนาะสิทาบุมีเมียเอาลูกเบเรเดียร์เลยเนาะกูสิเดมากูเปลี่ยนจิเดกาเจอโรเลย ถ้าเรื่องมันลูจินบุลาสุดหรอลูจินเนาะชิดจัดเด็ดลูกพิชเนกูชิดเอาเลยลูจินเนาะลูอารุณะเส้นพิยองเลยเนจินเนาะเสียงยันต์ก็ได้เลยเนจินเนาะพวกกูได้ไปชิชิตามบูชิชิเลยเนจินเนาะแล้วกูลูจินอะไรเนี่ยพยายามสมานทาร์เนี่ยฮะใกล้เนี่ยเนาะกูยินเนี่ยก็พิจารณาได้สันดานเนี่ยพยายามสมานเนี่ยฮะใกล้เนี่ยน่าเสียดมา มันเอาตีจริงเลยอีจันเอาตีจริงเลยช่างการเอาเรนนี่เอาตีจริงเลยอะไรง่ายยินเนี่ยก็พิจารณาได้สันดาบเลยสุดหรอกกูยินเนี่ยกูจีบหรอกอ๋ออามันหรอกง่ายยินเนี่ยมาบาดาเดียสุดหรอสี่นี่วิดาเลยไอ้ลูกสนามีเนาะยินเนี่ยมาเชี่ยงอาเพียงบาดาเดียสุดหรอสี่นี่เลยอ๋อมันเอาตีจริงเลยสุดหรอกกูก็บาดาเดียพิจารณาเลยเนาะ มีเมียดาวตีจริงเลยเนาะอีจันดาวตีจริงเลยลุลาดาวตีจริงเลยลุลาดาวลูจริงเลยสุดาโกะบาดาเดียพี่ตัวบีเนาะเราง่ายเนี่ยมาดาริวลูจริงเลยสุดหรอง่ายเนี่ยมันบาดาเดียชีนี่เลยน้าเมย์เราไม่ได้ดีละเนาะบาดาเดียเราชีบิดาเราเนี่ยสัวพี่อาก้าดีเดียเราเลยเบียร์ยาพงศ์ยี่เทียนเนี่ยเบียวมันเนาะ เมื่อสอบพี่อาดีเดียร์เราดีกูตู้ยินเดียก็ไปยาราวาเนาะพี่อาเย่ยินเดียก็พี่ปอลาเร่บาดาเดียเนาะพี่อาเย่สิทธิ์เหรอพี่อาเย่ดีเนียนเนี่ยดีเนียนเนี่ยก็ชั่วลาเร่พี่ลาเร่บาดาเดียอามันเดียเนาะแล้วพงศ์เย่สิทธิ์มาเลยเว้ยอะไรกูรู้จริงเลยสุดหรอพี่อาก็เลยอะไรเขาอยากวิ่งนิลังกูไปทาร์เลยอะไรสุดหรอไอ้นิลังกู ยิ้มแล้วไม่ยิ้มละยิ้มมาเว้ยเนาะแล้ว
Yumi yada go phet thwa da. Yu me yu mla ma yu la taw ma sin sa mi ba hu no. Yumi yada go phet thwa da no. U khong kai ni le so ba ro. Haw di sei taw yin pyaw me. Taw ma la lu me yin ma na ni me. Taw ma le no. A de lo bo. So sei the ma pu lawn ni le sin yin ni le pin man ni le. Mandala, Mandala, Matida, Duiha, Dan, the Adinet, 6 years in it, 6 years in it. Adikama, a man would deal, Nilan be missing, Lujinabo, Alonso, Hola, Mola, so there, Saint Nakoa Pierra, Dorosinva, no? A man would a man then Tilayara, say to Rachanda, say Matrole Ashiba, no? A two different, a good pony in the net, a dead Gira de Cajaro. A man would deal, a lot, a yada, Shira, Bahama Shiro. Sara Leve, the Harapion Salidave, the two Ayada Lili Rola, Jada Lido Shiba, the Melogi, Meme Motor Daro, Machido Bau, no? Janet, the Lubabe, Wura, and Niara Lubatan, Shin, in Diane, no, Jina Babi, no? To do, they brought Satama, Ayum Bubro, Aya Jina Nide, say Mapibau, no? Pau Aya the Lesero, among Udiara, Emata Ayavale, Emata Ayada Shiba, no? แล้วอัตตะจี้ตัวเลยกูอยากตาค้านเนี่ยอย่าโหปูพี่တော့นันเตียบายอติญญาบายไปกูยောက်ตัวเลยเลยเว้ยเนาะกูคลีนเงินๆนิดเดียวกูมีมั้ยบาวกูตึกใจตะเลลุมิงอ่าเก้มุซ่าอ่ะตึกใจตาเว้ยตัวยกบ้านกูอยากตาค้านน่ะเนาะนอกตะคู่ก็บาวใจตะเลมิงอเมยอ่ะฉีทาอ่ะเพราะตะชิ้นสวยใจดิสุบ่าတော့เนาะเมเมยอ่ะปုံเปียวเปียใจดิอภิอ่ะโหโหดีๆขอตั้วใจดิ ตัวตุเมียสิก็ย่าดาริโหตุจินน่ะมุย่าเนี่ยล่ะเนาะเอ่อนั้นๆเลยอัตตะจี้ดาเองတော့ကိုယ့်အကိုရှာတယ်ဖွေတယ်ရတယ်จินน่ะတယ်เนาะยุบปိုင်းเนี่ยปัดตะดาริบ่ဒါပေမဲ့တဖြည်းဖြည်းอัตตะจี้ตัวတက်ခါမှာကိုจินน่ะมุย่าတယ်အရာဟာยุบปိုင်းမဟုတ်တော့နံပိုင်းစိတ်ဓာတ်ပိုင်းအသိဉာဏ်ပိုင်းဖြစ်သွားတယ်เนาะအဲ့တော့အရင်တုန်းကယူပါယုံကိုအရသာခံတယ်เนาะမျက်စိနဲ့မြင်ရတာအရသာခံတယ် นานเนี่ยจะได้ตัดดายงอยาดาขันเนี่ยนักเข้ามาอนันต์ยะได้อมวยจ่ายเลดิโออยาดาขันเนี่ยเนาะชามาตุ้ยอ่ะที่ยะได้ราตายงโกอยาดาขันเนี่ยไอ้อะไรโหจินัดเด้เนาะพี่รอคณะกุมารแล้วเป็ดดิโลเวก้าวหน่าเลนเนี่ยที่ยะตุ้ยอ่ะนูๆๆๆเปาะๆเลยเนาะที่ยะตุ้ยอ่ะหิงไอ้เราจินัดเด้อยาดาขันเนี่ยเนาะเนเน่เลยอัตตะจี้พี่รออติญญาอสินตันเนเน่เลยเมนทวาพี่ส่วนหิง อติญญาณเนี่ยตีย่าดาวโหปูปิ๊ดอะยะดาขันล่ะเนาะเอออติญญาณเนี่ยตีย่าดาวบาอายุโนขอมะเลยุปายุงตัตตายุงกันดายุงรัตตายุงพุทธภายุงธรรมายุงเนาะญาณเนี่ยเวตีโลย่าสိတ်เนี่ยเวตีโลย่าดาวธรรมายุงโนขอเลยเนาะเออติญญาณเนี่ยสိတ်ดะยิ้งเจ็ดตัวได้คําอ่ะไอ้ธรรมายุงโหอะยะดาปูคันล่ะเนาะ ไอเดียတွေကိုပို့ပြီးတော့အပရီရှိတ်လုပ်နိုင်လာတယ်เนาะမြင့်မြတ်တဲ့ไอเดียတွေเนาะစပီရစ်ချယ်ไอเดียတွေကိုပို့ပြီးတော့သဘောပေါက်လာတယ်နားလည်လာတယ်တန်ဖိုးထားလာတယ်အရသာပို့တွေ့လာတယ်เนาะအဲ့ဒါလို့ဖြစ်သွားရမှာပဲအဲ့လိုဖြစ်မှလည်းပဲဟိုတိုးတက်နေတယ်ရင့်ကျက်နေတယ်လို့ပြောလို့ရမှာเนาะအဲ့တော့ဘဝကဘယ်ကိုဥတီနေရမှာဆိုတော့စိတ်ဓာတ်နဲ့အသိဉာဏ် တိုးတက်နေတဲ့ဘက်ရင့်ကျက်နေတဲ့ဘက်ကိုသွားနေရမှာဒီနေ့တခြားစိတ်ဓာတ်ရင့်ကျက်နေတယ်တိုးတက်နေတယ်အဲ့ဒီဘက်ကိုသွားရမှာဒါမှအတိတ်ပဲရှိမယ်ဒါမှလည်းဉာဏ်မှုရမှာနော်အခုဒီဒကမာကြီးဆိုအသက်ဘယ်လောက်ရှိပြီလဲ80 เตียดาไม่ตื้อหรอกอ๋อเนาะสาจินตันลุตาสาหาราเวเนาะเอ้อแล้วอัตตะจี้ตัวได้คําอ่ะไอ้หลูเตียเนี่ยปัตตะตาโหอายุปิ้วปิ๊ดสิงจินปิ๊ดปัวเมียอาโทปิ๊ดสิกขลิตีญีญีดาเอี้ยญาญีดาลุ่ละเนดาเนาะเตียชื่อดูแล้วเวตรุแล้วเวตัตตามุเอี้ยญาญีญาเนาะโตมุ่งเห็นอัตตะจี้ล่ะเลเลโหกุบัวมาโลฉินไดไม่ผิดตาดิ ညာလာတော့ကိုဘုရားကိုစိတ်ပြတ်တတ်တယ်เนาะစိတ်ညစ်တတ်တယ်အဲတရားနဲ့နေရင်တော့အာဒါတွေကအရင်တုန်းကလောက်ခဲ့ပြီးပါပြီတော်ပါပြီအရင်မကြည့်တော့ပါဘူးเนาะကိုတရားလေးနဲ့ကိုနေတော့မယ်ကိုတရားလေးနဲ့ကိုစိတ်ချမ်းသာနေတယ်အဲ့တော့
อัตตะจี้เดมิบ่าริกกูเตียลีเนกูเสิกชั้นดาวเนยตาตมี้เดียละใส่ปูชั้นดาเดตรุละกุโดผิดเดเนาะอืมเออบวชเยอุติเจกกะใส่ได้เยยินเจ็มหมู่อติญญะยินเจ็มหมู่เบกูตวาเนยะเมเนาะเอ้ออะมันตายี้จี้เดอกุเคกกะอเปาะปาริเมียลงดอตะชู่อัตตะตรอจี้ดาดอมาอเปาะปาน้อกูบ้าบ่าตวาเดตะดีเนตรอไถ่มายะเนาะเออเออ ဟိုဘုန်းကြီးကငငယ်တုန်းကဘာသာတရားတွေကိုအစပိုင်းမှာအသိအလေးနဲ့မထားခဲ့ဘူးเนาะသိလဲမသိပဲဘာမှလဲမလုပ်ပဲဟိုနှစ်တက်လာတယ်တန်မိုးထားလာတယ်တဘောတန်မိုးထားလာတော့ကိုယ့်ကိုယ်ဘယ်လိုပြောမိလဲဆိုတော့ငါရဲ့ယင်ထဲမှာဘာသာတရားရှိနေတယ်เนาะအဲ့တော့ဘုန်းကြီးရဲ့ယင်ထဲကဘာသာတရားပဲအဲ့လိုအဲ့ဒီတိုင်ဘုရားဟောထားတာလေးတခုလည်းရှိတယ်ဘယ်သူများ မမေးမလဲပြောနိုင်မလဲမကောင်းမှုရှောင်ကောင်းမှုဆောင်ပြောင်းစိတ်ကိုထားအဲ့ဒါတိတ်ကြိတ်တာဗောနော်အဲ့ဒါကိုရတဲ့နီးနေလောက်တော့တာပါပဲနော်အဲ့တော့အဲ့ဒီတိုင်းနေမယ်ဆိုရင်ဘုရားဟောတဲ့အဆုံးအမကိုလိုက်နာပြီးသားဖြစ်သွားပြီ အဲ့တော့ဒီမှာရှိတဲ့ပြိတ္တထဲကလူငယ်တွေကိုလည်းအဲ့ဒါကိုလေးလေးနက်နက်တွေးစီခြင်းတယ်နော်သဘောပေါက်စီခြင်းတယ်ခံစားစီခြင်းတယ်နော်တစ်ဖက်ကအခုဒီမှာဆိုကြောင်းနေတဲ့လူတွေအများကြီးရှိတယ်ကြောင်းလာတက်နေကြတဲ့သူတွေနော်တချို့လည်းအလုပ်လုပ်နေကြတယ်နော်အသက်ငယ်ငယ်ရွယ်ရွယ်တွေလော့ကီပညာလည်းတင်မဖြစ်မယ်စာဝတ်နေရေးအတွက်လိုပါတယ်နော်အလုပ်လည်းပဲလုံးမဖြစ်မယ်စာဝတ်နေရေးအတွက်လိုပါမယ
Say time me up, say tap you symbol. Akuduri, Nedra, Kudu diari, Pomiabu Gulebe, Lonely Miami. Do every dog, Lodaba. Hello, do every dog, Lodalushi. Go warm, a mari name. A mari name, Doka name, a mamma, a de jar. A good doka yon in the Ludi, the Dini jar, no? Papilo doka yon dale. Mani lu, a mari wo, lo lu, doka yon dava. Okay, you that Mario Maloke, eh? The loud dog come up, Lajau. Ningerega, a deep in two equally, Manzi Jinde. Ningerega, a man has a jinde. Ningerega, Bawana Patebro, Yeje, Yumanje, Udi Jedigo. Malam Manzi Jinde, Mila Minzi Jinde, oh? Yeje, Mimi Taba. Yumanjego, Mimi Taba, oh? Ponygo then level a little of Shiba, no? Nini Lim Mamu, Mimi Mama, no? Ningaro, Kumana, they will be all Lucino, Pawanjinga, Bohemian, they will go, Pioja, no? Tabi met a bit at the water of Mahobao. Mimi, Mamanga, Pongi, Johnny Betting Agini, Shiba, Pongi Guduru, get catchy. Drua, Mimi, Mamano, Mamim, no? Tamento Gonzaya, you never do a bidon. No, that I'm not choosing. I don't know, and I name it. Timelu. Oh, Oga da Locaro, Tada Locaro, Tinkara Locaro, no? Hello. Chong up your line, a go long way. No? Dodo, the next thing chong you be on my son, no? Go canangava, go locale. No? Hello, these are. Imitan you, no, do they let you have a debate? Imitan the neighbor. D is so much the Congo. They get in and then a debate, Pablo, let me look like me, say, eh? Go Boma, go Pichinari to Romania Pilla. Oh, Loka go, Sika, Usan, eh? So, Ro, Siko, go on, Lola and Bapimle. กูโลกายกองน้อมเหมะลูกโซลูดิสกาอสังสาเสียผิดไปเนาะบาเพิ่ละซอกูโลกาสิดูตุโลกาแลสิเดลูกบอกออกมาเนาะกูสิทธิ์เนี่ยกูพันธิธาเดกูอ่ะกูอดิเปพอทาเดโลกาเดมากูอ่ะกูณีจ๋าล่ะบาเนาะกูเมียนอะไรจริงๆอดิเปก้าวตามาดูเนาะเออกูอดิเปก้าวตาล่ะกูสิทธิ์ธรรมะขันธ์ 3 ผิดสิเด
ตะนี้อาภิษสวยกูโลกะหากูกောက်တဲ့အဓိပ္ပာယ်ပဲလို့ဆိုရမှာပဲเนาะအဲ့တော့ကိုဖန်တီးထားတဲ့လောကထဲမှာကိုဟာကိုနေတာပါအဲ့ဒီစကားရဲ့အဓိပ္ပာယ်နဲ့ခက်ဆင်ဆင်အင်္ဂလိပ်လိုပြောရမှာဆိုရင်เนาะ change your thoughts and you change your destiny ကိုယ့်ရဲ့အတွေးတွေကိုပြင်လိုက်ပါเนาะကောင်းအောင်ပြင်လိုက်ပါအဲ့လိုဆိုရင်တဲ့ကိုယ်ကံကိုပြင်ပြသဖြစ်သွားလိမ့်မယ်เนาะအဲ့တော့ကံဆိုတာဘာကိုခေါ်တယ်လဲကာယကံဝစီကံမနောကံကိုခေါ်တယ်เนาะဒါမဲ့ဝစီကံနဲ့မနောကံဖြစ်ဖို့ဆိုတာဟာဟုတ်ဝစီကံနဲ့ကာယကံဖြစ်ဖို့ဆိုတာမနောကံကအရင်ဖြစ်မှရမယ်เนาะဆိုတော့မနောကံကရှိကနေတွားတာ အဲ့တော့ကိုယ်စိတ်ထဲမှာဘာတွေဖြစ်နေလဲဆိုတာအဲ့ဒါကိုသတိထားပြီးတော့ကြည့်တဲ့အလေးချင်းကိုအများကြီးလုပ်ပါเนาะအဲ့တော့စိတ်ကရှေ့ကနေတွားလို့ရှိရင်နောက်ကနေရုပ်ပိုင်းဆိုင်ရာလောကလိုက်လာပါလိမ့်မယ်အဲ့ဒါကိုနည်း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 သဘောပေါက်စေချင်တယ်เนาะ Your life is what your thoughts make of it. ကိုယ်ဘဝဆိုတာကိုယ်အတွေးနဲ့ ဖန်တီးထားတဲ့ဘဝဖြစ်ပါလေเนาะအတွေးဆိုတော့အမှတ်တမဲ့ပြောရင်ဘယ်လိုပြောမလဲဆိုတော့အခုတစ်ချက်တည်းထိုင်တွေ့တာနဲ့ဘဝကြီးကပြောင်းသွားသလားဆိုတော့အဲ့လိုတော့မဟုတ်ဘူးเนาะငငယ်လေးတည်းကနေ့စဉ်တွေးနေတဲ့အတွေးတွေအများကြီးရှိเนาะအဲ့ဒီအတွေးတွေအားလုံးဟာသူကအကျိုးပေးနေတယ်เนาะအဲ့ဒီအတွေးတွေပုံမှန်အခြေခံပြီးတော့လောကကြီးကိုကိုမြင်မုံသိပုံနားလည်ပုံ ကိုမြင်မုံသိပုံနားလည်ပုံလူတွေကိုမြင်မုံသိပုံနားလည်ပုံတွေကိုမြင်မုံသိပုံနားလည်ပုံတွေကဖြစ်လာတာပဲเนาะအဲ့လိုဖြစ်လာတော့တကယ်တော့ကိုတကယ်သိရတဲ့ဟာဘာလဲဆိုတော့ကိုတကယ်သိရတာဘာလဲစဉ်းစားလို့ရအောင်ကိုတကယ်သိရတာကိုယ်စိတ်ပဲเนาะအခုမြင်လိုက်ရင်ចောင်းကြီးမြင်ရတယ်ចောင်းကြီးကိုသိတယ်လို့ထင်မယ်เนาะအဲ့ဒီចောင်းကြီးတွေကကိုယ်စိတ်ထဲရောက်လာပြီးတော့ကိုယ်စိတ်ကအဓိပ္ပာယ
Ari minzai kati dah we. Lo, kosai kuwe ku pianti ada. Tegero. Lo, kanzar le sura le we bau kanzar le. Kosai kuwe ku kanzar lah. No, wanda rau kanzar le. No, wane rau le kanzar jadi. No, tuju luri ya wane rau cai de. Tuju wane sih ayu sian tua ji ke ngura we. No, tuju luri ya jau dau le cai de. Hodul lah. Bau tau tau piya video mana? แต่เยอะก็เรียกจีเลยเนาะไม่จีอ่ะมันเนี่ยเนี่ยคนจีเลยจีบินเจ้าเลยเดาหัวตัวเราไม่สู้พอเล็กแค่บ่าวเจ้าลงเนาะรู้ฮะไอ้อิโมชันเซลล์ขันจ้าเลยเนาะเจ้าเดาเลยขันจ้าเลยเนาะพี่รอแต่เวลีเดียวกับมันจะไม่จะเบียวเลยมาหน้าตัวรอยยาตาสีอะไรตัวเดาข้าวเดาเลยมีอะไรเดาข้าวอันตรายตัวจีเลย แต่เป็นแม่มาหน้าตัวใหญ่ตาสีอะไรเนาะมาหน้าอุคันซาเลยเนาะแต่ช่วงอ่ะตัวเท่าเลยคันซาเลยตัวเนี้ยตัวเท่าพี่เนี่ยเราตัวกูตัวเราก็เข้าไปเทียนเนาะตัวเท่ามันตัวเสร็จมาอะไรป่าวอะไรรู้ไหมเนาะตัวเสร็จมาอาชีพตัวเท่าพี่อะไรอาชีพอ๋อแล้วรู้สึกว่าตัวสั่งเจริญตัวเว้ยเนาะถ้าเรียกคันซาเลยแล้วคนเนี้ยสั่งอาชีพเลยอาจารย์ชอบมีเบี้ยวเองวีเอนจอย our consciousness.กูเสกกูขันซาระวะเนาะแล้วคนยูโรเดียทุเดสิกลีตีเนียนอะไรเนาะเนียนอะไรเนาะตมารีลุนเนียอะไรสิกตีเนียนอะไรอุติอะไรบอลลูนี่มันเทนุอะไรตัวยาตาสีอะไรเนาะตมารีวัวยาตาขันเนาะอะไรลูกเบ้แต่ขาดลีปีดีลีพี่เนี่ย เนาะเสร็จที่มาปีดีดีพี่เนี่ยก้องไล่ด่ามาไล่ด่าตัวบ่อเลยจ้าเสกวันจ้าไล่ด่าเนาะไอ้ปีดีดีอุติปีดีอุยาด่าขันบุรุษนี่ตัวอุยาด่าสีบาลเนาะเพื่อปัตติสุระอีจันนี่ละเนาะขานากุมาเลยอีดูพี่บุรุษเสกอะไรอีนี่ละอีจันนี่ไล่ด่าไอ้อีจันอะไรอะไอ้ยาด่าตัวรอสีบาล
เออไอ้ดองซวยลั่นตัดเนาะตะชู่อ่ะเตียแท่นတော့มั้ยဆိုရင်အရင်တခါတော့ကတော့ကိုအေးသွားတာအဲ့ဒါလေးမြန်မြန်ရအောင်ဘယ်လိုလုပ်ရင်ကောင်းမလဲသူကမမြန်လိုခြင်းနေပြီမမြန်လိုခြင်းဘယ်လိုဒိဗ္ဗေဖြစ်လဲလောဘပါနေပြီလောဘပါနေမရတော့ဘူးမရတော့ဘူးเนาะသူအဲ့ဒီအရာသာကိုကြိုက်သွားတာဘူးเนาะသူတော့ဘာပြောပြောအကုသို့ဖြစ်မဲ့ကိစ္စကို ကုသိုလ်ဖြစ်တဲ့ကိစ္စကိုလောဘဖြစ်တာနည်းနည်းတော့တော်သေးတယ်ဒါပေမဲ့အဲ့ဒါတော့မှအဲ့ဒီလောဘကိုကြည်ပြီးတော့ပယ်နိုင်မှအခုနအေးချမ်းမှုကိုပြန်ရတယ်သူ့ကိုမပယ်နိုင်ရင်အဲ့ဒီနေရာတွေနေရောပဲเนาะမတက်နိုင်တော့ဘူးအဲ့ဒါလိုပဲเนาะပီတိတို့ပတ္တိတို့အရသာခံတယ်เนาะတခါတလေဥပိ္ခာဖြစ်နေတဲ့ခါရှိတယ်เนาะစိတ်ထဲကဆင်းရဲတယ်ဆိုတာလည်းမရှိဘူးချမ်းသာတယ်ဆိုတာလည်းမရှိဘ
ตัวเนี่ยมันเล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 
ตาราวเนาะเป็นบ้าหมู่ไม่ရှိတော့လုံးဝအဲ့ဒါလည်းအရသာခံတာပဲเนาะအဲတခါတလေရုပ်တရားနန္တရားရဲ့သဘောလက္ခဏာဟိုပြက်ပြက်သားသားပြီးပြင်းပြင်းရှင်းရှင်းလင်းလင်းကိုညာနဲ့ကိုမြင်ရဟောသိရှင်းတာပဲဟောအဲ့ဒီအချိန်မှာတိလိုက်ရတာရှင်းလုံးလို့ပိုင်လုံးလို့တန်တရားဆိုတာလုံးဝမရှိတော့စဉ်းစားနေတာမဟုတ်ဘူးเนาะ ဒီတိုင်းပဲတတိလေးနဲ့တမာတိလေးနဲ့ကြည်ရင်းနဲ့ကိုပဲသူ့တဘာဝကိုရှင်းရှင်းချင်းမြင်နေရတယ်နော်ရုပ်ဆိုလည်းရုပ်နဲ့ပတ်သက်တဲ့တဘာဝလေးနာမိုင်းစိတ်ပိုင်းဆိုလည်းသူ့နာနဲ့ပတ်သက်တဲ့တဘာဝလေးပြီးပြင်းပြင်းမြင်ရတာအတိအမြင်သိရှင်းတာပဲနော်အဲ့ဒါကိုသိကျင်တတ်တယ်နော်အဲ့ဒါလည်းပဲအရသာခံမိတာပဲဒါလည်းအရသာတစ်မျိုးပဲနော်အဲမဆွဲလာမှုတော့လိုပါတယ်ဒါပေမဲ့အဲ့ဒါလ
ော့လူတွေကဘာဝရတာခံလဲဆိုတော့ကိုယ်စိတ်ကိုကိုယ်ရတာခံတာပါနော်ကိုယ်တယောက်ကချစ်တယ်ဆိုပြောနေတယ်အဲ့ဒီပြောတာလေးရတာခံတာပဲနော်ပြောလဲဆိုတော့စိတ်မှဖြစ်တာပဲစိတ်ပဲတကယ်တော့နော်တော့ဘုန်းကြီးကစဉ်းစားကြည့်တယ်လူတွေတကယ်သိတာပါလဲလို့မင်းတကယ်သိတာသူ့စိတ်ကိုပဲသူသိလို့ရပါလေရုပ်ကိုသိတယ်ဆိုတော့တော့မှတဆင့်ခံအနေနဲ့သာသိတာပါတရိုက်သိတာမဟုတ်ဘူးကိုယ်ကံကြည့်တယ်ပြော့နေတယ်နော်ပြောတယ်လို့ဘယ်လိုလုပ်သိတယ်လဲစိတ်ကသိတာနော်စိတ်ကဒါကိုပြောတယ်လို့အတိတ်ပဲကောက်နိုင်တယ်စိတ်ကသိတာအမှန်တော့အဲ့ဒီစိတ်ကိုသိတာပဲနော်အဲ့တော့အဲ့လားလေးနဲ့ဘုန်းကြီးကတတော်ကိုစဉ်းစားတယ်တကယ်သိလို့ရတာဟာကိုယ်စိတ်ပဲအဲ့တော့အဲ့ဒါလို့စိတ်ကိုကြည့်ပြီးတော့သိပြီးတော့ကိုယ်စိတ်ကိုကောင်းအောင်တဖြည်းဖြည်းနဲ့ပြင်သွားတယ်နော်ပြင်သွားတဲ့ခါမှာစိတ်မှာကြည်လင်လာတယ်အေးချမ်းလာတယ်စိတ်ဓာတ်အင်အားတွေကုံသွားတာ waste ဖြစ်တာနည်းသွားတယ်เนาะအဲ့လိုစိတ်ကြည်လင်အေးချမ်းပြီးတော့စိတ်ဓာတ်အင်အားတွေမကုံတဲ့နေရာမှာကုံတာတွေနည်းသွားတဲ့ခါမှာကိုလှုပ်ခြင်းနဲ့ကောင်းတဲ့ကိစ္စတွေကိုလှုပ်ဖို့အတွက်အားပိုရှိတယ် energy ပိုရှိတယ်စိတ်ဝင်စားမှုပိုရှိတယ်เนาะဥပမာစာကြက်မယ်ဆိုရင်တော့မှအဲ့စာကိုပို့ပြီးတော့စိတ်ဝင်စားတယ်ပို့ပြီးတော့မှတ်မိတယ်စာမွေးဖြည့်မယ်ဆိုရင်တော့မှဉာဏ်လေးနဲ့ဖြည့်သွားတာလောလောကူကူနဲ့ပဲပြီးသွားတယ်အဲ့ဒါဘုန်းကြီးရဲ့ကိုယ်တွေ့ပဲနော်စာချက်ခန်းဒီမှာဘုန်းကြီးအရင်ဆုံးတရားထိုင်တယ်နောက်မှစာချက်စံပွဲဖြည့်ဖို့သွားမယ်ဆိုရင်တရားထိုင်တယ်ပြီးမှစံပွဲဖြည့်ဖို့အခန်းဝင်သွားတယ်စံပွဲခန်းထဲရောက်တာနဲ့3မိနစ်လောက်ခမ်းမန်းကြီးပေါ့စံပွဲမဖြည့်သေးဘူးနော်အေးအေးစစလေး3မိနစ်လောက်တရားထိုင်လိုက်ပြီးမှစံပွဲဖြည့်အဲ့လိုလောက်ရတဲ့ခါမှာအတိညာပို့ပြီးတော့ရှင်းတယ်ထက်မြက်တယ်နော်သူ့ဟာနဲ့သူတဆင့်ပြီးတဆင့်တဆင့်ပြီးတဆင့်စဉ်းစားသွားတာနော်အဲ့ဒီစဉ်းစားသွားတာကိုအသာလေးလိုက်ရေးလိုက်ရုံပဲနော်ညာကရှေ့ကနေသွားနေတယ်နော်တတိနဲ့ညာနဲ့ကရှေ့ကနေသွားနေတော့အနောက်ကနေအသာလေးလိုက်ကူးရေးလိုက်ရတယ်လို့ပဲအဆင်ပြေတယ်နော်တခြားကိစ္စတွေမှလည်းဒီလိုပါပဲနော်လူမှုရေးကိစ္စမှလည်းပဲကိုယ်စိတ်ကကြည်လင်နေတယ်အေးချမ်းနေတယ်စိတ်ကရှင်းနေတယ်ဆိုရင်ပြောတာဆိုတာမှာအမှားရင်းအမှန်တန်နဲတယ်နော်အဲကြောင့်ဆက်ဆံရေးကြောင့်ဖြစ်ပေါ်လာတဲ့ပြဿနာတွေကနည်းသွားတယ်နော်
Tapi kalau lu lakukan macam tu ya dek, sesiapa sih agong tu, doka, balik belok doka mungkin macam tu. Sesiapa sih yang mabilu, sesiapa lah, jodoh cima dek doka, no. Kalau punya ada pipi ni, sesiapa cina, kuku belok tu bawa tak lese lor. Bawa pipi ni, pipi ni, kuku aku tu bawa tak, mama lini sesiapa, no. Hello tu bawa tak tak lagi, no. Kalau kau bermak tu mian, tu bawa tak makau yang kau balu. Tu tu bawa tak makau na, tu ne bersai ne. Tu makau ne aku, kau balai bro makau lain, bapshim ne. Tu ne kau ne tu web shop dawai no. Kau sih dah ha, ninja dawai. Anak tu cikai terlalu, tu cikai. Kalau kau ni ada luar kau sih biar. Tu mian tu bawa tak belau mani mani, belau suni suni. Kau kat tu bawa tak mampu luar, luar biar lo. Tu aku luar biar lo. Ada lu sih, tu mian aku kuen gong yu mabol, anak je mabol, no. Enak aku tu dekai melu cide lu, no. Dekai melu cide, puni nanti dia tiri dia dekara kemari, mian siwal. Ee sesi tiri ni ni ni, sih dah kong gong ni ni sesan dek kemar. Pertama ro, nenu ya melasu bro, sano sanya tiri, no. Tapi aku wa, tu bahalau ni dek surat tiri, ee sesi be, tu pian sesan ro, ciaro. Tu gua elu mesasan lo, melayan mana ti doa bi, gua bawa leza mu yang cium la tu pilih pilih dola, no, tu bahasa tak biasa no, elaga, kongi kudo deh makau, kongi neti deh debi deh dekat kemari, toro miam miam aja lo biola, aini nunggu aja dua, teks itu asuh le, aku lo tu nesasan sesan ini, hulu asa itu hari kau na bi, tu pilih pilih biasa le. Tuh tuh ini cecik kengin yoyo tada, kumpul ni ni, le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  sesan. Tapi bini cahala kah, tuh dia makarau, tercahalu dia gua, pobi lo, yoyo tada kumpul ni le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  sesan lah deh, tu lo. Kau tepat dah apa, kau kau lah deh, no. Elo, kau kah sejuta kau ngau ni ni sesan ni dekam ha, kau ni sesan ni lu dia, tu lo bah sejuta kau lah deh, no. Tapi kau kah sejuta susu ni sesan macam ni, tu lo kau lah buaya, ala ala, tak macam. No, kalau izia kau ni sekali tu ku samu li tu kula, tu sa naya macam ni, washi li tu kula, biar dia bau, tu biar dia biar biar, tu pakai ada ni. Anak belu ini thale sero, main kau ni ngati masu bau. Kalau tu mian ayeng kau mak gua masu sura di bepsi ni, no, kalau punya kalau tu lemak kau, ngah kau ni tu le kau lama bau. No, kalau ngakau muat boleh jiba ni. No, kalau kau sejuta kongong ini kau gak sesang lagi dah. Kau gak loga you kau nari pilih dah lah. No, ludiak ini nih, nau ludiak kau pilih ini ayah ini dia mah. Akang semua ya, balai sejuta kongong ini sesang pilih dah. No, yoyo tada pun boleh ni, sedana mama ini sesang lagi dah. No, atas si kan ini leh menewu, awal leh menjauh, dan tu hidup tu bawah tanah ber, sesan lagi dia. Eh, agak kongsong ber. Lepas punya kurang, luar si kan, bahu lujan leh lumi, yoyo tada pun pun lelen, ni dah lini sesan awu lujan baru. Jangan lalu tadi melujan punya mak aku rompi zon. No, tapi me, oh, dekat hari kemarin ya. Terus sedana liat punyu labro luja danya lah. Punyu mah benian tanya mana awam di. Tengzi ni ada awam laut dong. Oh, dah jauh memang biang luar ni ada, no. Elo elu pelar awal lebe punyu si ga si aroji di. Semua kita sekali di kong tua diri apa le, no. Malah jema cor, maya jema por, no. Elo. Air sekarang ada beli, punya kan yang ni dia jauh bulu, terus terpojar, no. Lumia ti tharan ni belum yang lupa ni, no. Malah jem babu sulu, kau ye tharga mah lapu jalan luria terus lumia. Kau ni elu jira ti terpojar, no. Malu jem babu suka mah. Lulai cara, balu aman dah, awam mati dah, no?
เออดกาดกมาฤาเลยไอ้อะไรเปียวๆจินมาเลยตึกมะหละจินมาเนี่ยตัวอ่ะตูจี้โหลช้อนี่มาวะเนาะตึกเปลี่ยนโหอาจีมะหละတော့จี้โหลไม่ก้าวတော့เนาะพี่တော့ลောบะตึกไม่จี้บาเลยเนาะเนเน่တော့ชื่อมาบ่เนาะโดดๆเหมี่ยๆจาดาเลยสร้างบากูโบตู้โบเหมี่ยๆจาดาเลยสร้างบ่တော့แฟ่ผิดเด็ดดีลิงเนาะแฟ่ดีลิงไอ้อะไรเลิกบาไอ้โหลเลิกจี้จ้าอะหมายยะล่ะ ตีด่าบ่าตะยายตีด่าบ่ฮู้กูกั่นจี้เด้เปาะนี่เด้เนาะเปาะเด้โหลบ่รู้รู้สิเด้เลยสึกก็ตีด่าเนาะสึกก็ดาวเปาะเด้โหลอธิบดีก้าวไหนเด้สึกก็ตีด่าอะมันเนาะไอ้สึกกูตีด่าเว้ยเนาะเออแล้วไอ้นี่เนี่ยปุ้งเนี่ยตรอกูซึนซ่าเด้ตะเกตีโหลย่าล่ะฮะกูสึกเว้ยเออแล้วไอ้โหลสึกกูจี้ปิ๊ดตีปิ๊ดกูสึกกูก้าวออกตะพี้ๆเนี่ยเปลี่ยนตัวเด้เนาะ เปลี่ยนตัวได้คําว่าสึกมันจีลินลาได้เอเจนลาได้สึกดัดอินอ้าฤกုံตัวดาเวสผิดดาเน้ตัวเด้เนาะไอ้โหลสึกจีลินเอเจนปุ๊บสึกดัดอินอ้าฤมะกုံเต่นเนี่ยเนี่ยมากုံตาฤเน้ตัวได้คําว่ากูลุกฉินเนี่ยก้าวเนี่ยกิสาฤโหลพุด้วยอ้าปูชื่อเลยเอเนจีปูชื่อเลยสึกวนซ้ําหมู่ปูชื่อเลยเนาะกูมาซาแจ่มเลยส่วนตรงมาไอ้สาโหปูปุ๊บสึกวนซาเลยปูปุ๊บหม่ําไม่เลย สมมุติว่าผีเหมือนส่วนตรงมาญาณนี้เนี่ยผีตัวล่ะลุกๆกูๆเนี่ยไปผีตัวล่ะเออพ่อนี่ก็กูด้วยเว้ยเนาะสาแจ๊กขันนี่มาพ่อนี่อิญซงเตียถ่ายเนี่ยน้อมมาสาแจ๊กสมมุติว่าผีพูดตัวเหมือนส่วนเตียถ่ายเนี่ยปีมาสมมุติว่าผีพูดอคันวนตัวเลยสมมุติว่าขันเนี่ยยောက်ดันเนี่ย 3 มะหลุเลิกอะไรคําอ่ะอติญญาปูปิ๊ดชิ้นเนี่ยแท่เม็ดเนาะตัวเนี่ยตูตะเส้นปีตะเส้นตะเส้นมีตะเส้นสิ้นซาตัวล่ะอืมไอ้สิ้นซาตัวเราอตาเล่ไล่เยไล่ยอมมั้ยเนาะญาณก็ชื่อก็นี่ตัวนี่เลยเนาะตริเนี่ยญาณเนี่ยก็ชื่อก็นี่ตัวนี่တော့อนาคก็นี่อตาเล่ไล่กู้เยไล่อ่ะดิโลเว้ยอสินปีเลยเนาะตะชาเกษตรนี่มาแล้วดิโลบาเว้ยเนาะหลุมุเยเกษตรมาแล้วเว้ย กุสึกก็จีลินในได้อีจันในได้สึกก็ชิ้นในได้ส่วนเปล่าล่ะสู่ดามาอำมาเวมันเน่เด้เนาะอย่างเสร็จสรรค์ยี้จ้องผิดปอล่ะได้ปฏิณาเนี่ยเน้ทัวร์เด้เนาะตะเกเรอลุล้อกมาตุยะได้สึกซินเยเสียอกางซงทุกข์บาบะโลทุกข์ไม่ผิดเหมือนจินโนเสร็จสรรค์ยี้เสร็จสรรค์ยี้อสินไม่ปีลุสึกซินยะดาตลอดจี้มาได้ทุกข์เว้ยเนาะ อ่อพ่อนี่ก็ทะพี้ๆเนี่ยสึกกูจี้เนี่ยกูก็บลูตบอท้าเลยสรอกบาเว้ยผิดนี่ผิดนี่กูอ่ะกูตบอท้ามันๆนี่เนี่ยสะสั่นมั้ยเนาะไอ้หลุตบอท้าท้าไล่เนาะอ่อกูบ่มาตุนเนี่ยตบอท้าไม่ก้าวหินกูอ่ะบาเลิกตูตบอท้าไม่ก้าวน่ะตูเนี่ยไปใส่เลยเนาะตูไม่ก้าวเนี่ยหาวกูอ่ะบาไล่ปิ๊ดไม่ก้าวไล่หินบาผิดมั้ย ตูเนี่ยกูเนี่ยดุๆเว้ยผิดตัวพี่เนาะกูสึกท่าก็เน่งจ๋าตัวเลยอะน่ะตั่วฉี่ไก่ดล่ะสรแล้วตั่วฉี่ไม่ไก่เนาะอะแล้วพ่อนี่อ่ะไอ้ห่าหลุเดียวกูชิ้นเปียเลยตูเนี่ยก็ตบอท้าบลาหมานี่หมานี่บลาซูนี่ซูนี่กูก็ตบอท้าหมาหมดรู้เลยหลุเปียเปียแล้วตูก็บ่รู้เปียเลยสรไอ้หลุซูยินตูเนี่ยกูอขวัญก้องอยู่มาบ่อะนั่นจิ้มมาบ่เนาะไอ้ห่าก็ตูตะเกะไม่ลุจิเลยหลุเนาะ ตะเกะลุจิเดพ่อนี่เนี่ยตีเดตะบี้ดิดกาดกมาดิอายชื่อบาเลยเอเอซีซีตีๆเนี่ยๆเนี่ยสึกท้ากางๆเลยเนี่ยเสร็จสรรค์ได้คําปฐมาတော့ไหนโลยะมะล่ะสุบรอซ้านတော့ซ้านญาตีเดเนาะだแม้กูอ่ะตูบาเอาเลิกเนี่ยเลยสรว่าตีเดเอเอซีซีเว้ยตูเปลี่ยนเสร็จสรรค์တော့จาတော့ตูกูก็เอลุไม่เสร็จสรรค์တော့ไม่อยากมันแล้วตีตัวไปกูบ่มาเลซ้าหมู่ยังจีหมู่แล้วตะเพียๆๆโตล่ะเนาะตูบาสึกท้าเปียงตัวเลย เอ้อล่ะกะพ่อนี่กูด้วยดิไม่กะอูพ่อนี่เนี่ยตีแต่ตะบี้ดิดกาดกมาดิตลอดเมียๆไอ้ดิโลပြောล่ะไอ้นี่น้องอ่ะไอ้ดิตัวตึกสึกท้าซูเด้อะกูတော့ตูเนี่ยเสร็จสรรค์เองเสร็จสรรค์เองเนี่ยโหลูอ่ะสึกท้าดิก้าวลาบีทะพี้ๆเปียงลาเด้ตู้อึ้งจิ๊กๆคิงๆโยโย้ๆซาๆป่วนๆเลนๆไล่ๆๆๆเสร็จสรรค์ตะพี้ๆเนี่ยจาละคาตู้อึดิไม่กะတော့อูตะช้าหลูดิโกก็ปูพี่တော့ยูโย้ๆซาๆป่วนๆเลนๆไล่ๆๆเสร็จส
sesanai dekama, kau ni sesanai luar, tu lo pasti dah kau lah.
เนาะอเกยกูว่าสิทธิ์ทาซูซูเนี่ยเสร็จๆมั้ยสิงตรุก้าวล่ะปุ๊ยอ่ะอลาล่ะเต็มไม่ชื่อเนาะอะแล้วโหยีเสียก้าวเนี่ยสกาลีตะคู่สาโมลีตะคู่ล่ะสาเนี่ยมันฉိတ်แต่วอชีดีตะคู่ล่ะไม่ย่อดับบ่าวตะเบ้เดียวก็เปาะป่ะเลยดูพักแค่อ่ะเด้อะน่ะบลูยีทาเลยสรอกเมนก้าวเองงาเต็มไม่ซูบ่าว เออตุนยาอะหยังก้าวมากูก็ไม่ซู้สรแล้วเล่เปียขึ้นเนาะเออพุ่งเนี่ยเราตึกเล่ไม่ขาวงากาวหยังตูแลก้าวล่ะมาบาเนาะเออเรางากาวกูก็ปูยี้จิบาเลยเนาะเออโกสิทธากองๆนี้เนี่ยกูก็เสร็จสรรไล่ตาโกก็ล็อกกี้โกก้าวน่ะดิปี้ไล่ตาบาเนาะหลูเตียวอันนี้เนี่ยนอกหลูเตียวกูปี้နိုင်เนี่ยอย่าดิเด้มาอะก้าวซ้ออย่าบาแล สิทธากองๆนี้เนี่ยสัสสันไปไล่ตาเนาะโยโยตาตาปุ่นๆเล่นๆสีตนาหม่ำๆนี้เนี่ยสัสสันไล่ตาเนาะอัจฉริยะนี่แลไม่เหนียวอ้าวแลไม่จู่ดันดูยีดูตบอท้าเนี่ยเวสัสสันไล่ตาเอ้อถ้าอะก้องซုံးเวเออพุ่นนี้กูดันลูรีสีก็บาวโลจินแลโลเมยโยโยตาตาปุ่นๆเล่นๆเมตตาลีเนี่ยสัสสันดาโหโลจินมาเด้ จันทร์น่ะတော့တိတ်မလို့ခြင်းဘုန်းကြီးမှာအကုန်လုံးပြည့်စုံတယ်เนาะဒါပေမဲ့ဟိုတရားဒီကမတွေကသူတို့စေတနာအလျောက်ဘုန်းကြီးကိုလာပြီးတော့လူကြတန်းကြတာဘုန်းကြီးမှာဘယ်နေရာတည့်ရမှန်းတော့မသိတိတ်စရာနေရာတော့မှမလောက်တော့ဘူးเนาะဒါကြောင့်မြန်မြန်ပြန်လူနေရတယ်เนาะအဲ့တော့အဲ့လိုဖြစ်လာတော့လည်းပဲဘုန်းကြီးကရှေးကဆရာတော်ကြီးတွေစုံမခဲ့တဲ့စကားလေးတစ်ခုံသွားတတိယပြန်လဲဟော มะละจินมะช้อเนาะเออไอ้สกายะอธิเบยโหบุญญีค้างเงินเนี่ยเดียวจะอาบุโลตลอดตบอจักเนาะหลูอะมะตีท่าซาเนี่ยเปียวเหมือนหลูผิดเนี่ยเนาะมะละจินบาบุโซโหลข้องยิดท่ากามาลาพูยะเดหลูเนี่ยตลอดกูเมียเลย ก้าวเนี่ยไอ้หลูยีดาตึกตบอจักเลยเนาะมะโลจินมาบุสู่กามาหลูไล่จักดาบาโลอะมันดาวมาไม่ตีหรอกเนาะเออตะกาตะกะมะฤาเลยไอ้อะหลีเปาะปะจินมาเลยตึกมะหละจินมาเนี่ยตู้อะตู้จี้โลช้อนี่มาบาเนาะตึกเปลี่ยนโลอะจี้มะหละหรอจี้โลไม่ก้าวหรอกเนาะพี่รอ လောဘတိတ်မကြီးပါနဲ့เนาะနည်းနည်းတော့ရှိမှာပေါ့เนาะတို့တော့မြတ်မြတ်တတလေးစဉ်းစားပါကိုဖို့သူ့ဖို့မြတ်မြတ်တတလေးစဉ်းစားပြီးတော့ဖဲဖြစ်တဲ့ဒီလင်းเนาะဖဲဒီလင်းအဲ့ဒါလေးလောက်ပါအဲ့လိုလောက်ကြည့်ကြားရင်အများကြီးရလာတယ်เนาะကို့အလကားတောင်လာပေးတဲ့လူတွေရှိလာလိမ့်မယ်เนาะမလို့ချင်းပါဘူးနေပါစေဆိုရင်တော့မှမရဘူးပေးခြင်းလုံးလို့ပါเนาะအဲ့ဒါလူစိတ်ရဲ့စမ်းကျင်မှုတစ်ခုပဲလို့တော
Hello, dalit ku ingli luli le punya wadana balu, tuju wadana balu dekat kemari le. Mata jinde biolu biolai kau. Fill your mind with the concepts of harmony. Harmony sura ninyoda, oh, beri berkah masih ya, yang apa sih dah? Kalau kau ye segu, adilu asin bibili ni me, no, abian lah chicken mu, yongji mu, leza mu sih awak ni me lu, terus segu, muhithawa, no, harmony, health. Health sudah lu kan, oh, jamajin yoga jang tu imatui ni, oh, jamai kau balu amle sudah senja biro, eh hari lu ni ba, oh, kau ni tui di tui ba, kudu tui di tui ba, kudu tui ga jamai u tak kupi de, aku tu tui ga yoga pisi de, oh, lu dia ku si su ni lu, tu belu biar biar me belu biar su me tu do kaya om belu lu me lu senja ni ba pisi mana? Tui tu malam eh, nolong kong dari mian lah eh, no. Biro, ekhani mah elu tui ni bahpi mana? Elu mah biro, elu ye biar mana, no. Saka ni mah si susu dari tui ni bahpi mana? Asal biar tua lagi mana? Tui tu cium kain, no. Jamai tiket, no. Kau ni tui di tui bah, no.
को जाऊं बोले को काऊ ना रे दुबा तुम्हें आ जाऊं ले काऊ ना दुबा हो येरो सही को चंदा जी में जाऊं यारे दुबा हो लुरी वो सीधा काऊ लेने कुनी में सुरे सिखले वो मुईबा हो अदलो मुईलुशीन डे नो fill your mind with the concepts of harmony health peace and goodwill and wonders will happen in your life ko bwa ma kaung na ri a myai phit la le mi ho a on sia kaung la aw kaung na ri a myai phit la le ho da chaung ku tu sain ne nei ba a da amdan twa che kai de ho sain le chan da de chan ma yi le kaung ne sa lu le kaung ne ai lu le kaung ne a ku tu sain ne nei me so yin chan ma yi le ma kaung sain le ma chan da u sa lu le ma kaung ai lu le ma kaung ကောင်းတဲ့ဆက်ဆံရေးနဲ့အစင်မပြေဘူးဟုတ်ကိုဘုရားအကြာလေးဒုက္ခတွေအများကြီးဖြစ်လာလိမ့်မယ်နော်အဲ့တော့စိတ်ဆိုတာမမြင်ရတဲ့အရာမလို့တခါတလေတိတ်အရေးမကြီးဘူးလို့သဘောထားမိတတ်တယ်နော်စိတ်ထဲမှာတွေးနေတဲ့တွေးတွေဟောတွေးပြီးပျောက်သွားတာပဲမရှိတော့ဘူးအဲ့လိုထင်တတ်တယ်နော်တွေးပြီးရင်လက်ရှိတွေးနေတဲ့အတွေးတော့ပျောက်သွားတယ်ဒါပေမဲ့အဲ့ဒီအတွေးရဲ့တတိကတော့စိတ်မှာကိန်းပြီးတော့နေရတယ်နော်အဲ့တော့ဘဝဘောင်များစွာကတွေးခဲ့တဲ့အတွေးတွေအများကြီးရှိတယ်နော်အဲ့ဒီအတွေးထဲမှာပဲစေတနာဆိုတာတွေပါတယ်နော်အဲ့ဒီအတွေးမှာအခြေခံပြော့ပဲပြောတာဆိုတာလောက်တိုင်းနေတယ်ရှိတယ်အဲ့တော့ကံဆိုတာကစေတနာကိုပြောတာပဲနော်စေတနာbake away kaman wadami စေတနာကိုကံလို့ခေါ်ပါတယ်တဲ့ဘုရားဟောတော်မူတယ်တဲ့เนาะအဲ့တော့အတွေးတိုင်းအတွေးတိုင်းမှာစေတနာပါနေတယ်ဘာမှအရေးမကြီးဘူးလို့ထင်ရလောက်တဲ့အတွေးမှာလည်းပဲစေတနာပါနေတယ်เนาะအဲ့ဒီစိတ်တွေအဲ့ဒီအတွေးတွေဟာတဖြည်းဖြည်းနဲ့စုမိတယ်เนาะအခုကွန်ပျူတာဥပမာနဲ့ပြောမယ်ဆိုရင်เนาะကွန်ပျူတာမှာတစ်ခုခုလှုပ်ထားပြီးရင် save လှုပ်ထားလိုက်screen မှာတော့မရှိတော့ဘူးเนาะသူ save လုပ်ပြီးတော့ပိတ်လိုက်ပြီเนาะ screen မှာတော့မရှိဘူးဘယ်မှာ तू တင်ထားလဲ तू hard disk မှာတင်ထားတယ်เนาะအဲ့ဒါလို့ပဲကိုလုတ်ခဲ့တဲ့ကိစ္စမှန်သမျှဟာစိတ်ထဲမှာတနေရာမှာသူ့ရဲ့ potential energy သူ့ရဲ့ potential power ဟာတင်ထားတယ်ရှိနေတယ်เนาะတနေ့ကျရင်အဲ့ဒါအကျိုးပေးတာပဲเนาะအဲ့တော့ပါဠိတော်ထဲမှာဘုန်းကြီးတဘောကြတဲ့အပိုက်လေးတစ်ပိုက်တွေ့တာရှိတယ်စိတ်တုတ်ပါဒမတ္တံပိခောအဟံစုံဒကုသလေတုဓမ္မေတုဘဟုပကာရဝဒာမိเนาะကုသိုလ်တရားတို့၌စိတ်ကူးဖြစ်ယုံများဖြင့်အလွန်တရားအကျိုးများလာပြီးဟူ၍ငါဖျားဟောတော်မူ၏တဲ့เนาะကုသိုလ်တရားတွေကုသိုလ်ကောင်းတာလေးတစ်ခုလုပ်မယ်လို့တွေးမိယုံနဲ့အင်တန်ကြိုးများသွားပြီနော်အဲ့တော့ဘုန်းကြီးကပြောလိုက်ဦးမယ်အော်ဒီမှာတရားဝဲတစ်ခုစီစဉ်ခြင်းပါတယ်ဗျာဆိုတော့ဘုန်းကြီးကလည်းလောက်ပါစီစဉ်ပါလို့ပြောလိုက်တယ်နော်ပြောလိုက်ပြီးတဲ့ကဘုန်းကြီးကစိတ်ကူးထဲမှာဒီလိုပြိတက်ကိုကြည်ပေါ့စိတ်ထဲမှာတရားဟောနေတယ်စိတ်ကူးထဲမှာနော်စိတ်ကူးထဲမှာတရားတွေဟောနေတော့ဘုန်းကြီးစိတ်မှာမဖြစ်နေမလဲကုသိုလ်တွေအများကြီးရနေပြီနော်ရပောင်များစွာကလေးအကျိုးပြီးတော့အများကြီးကုသိုလ်တွေရနေပြီတော်တော်တွေ့ချိန်ကြတာပဲနော်အကယ်၍ဒါကတော့ကုသိုလ်နဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတာဟုတ်ဆိုပါတယ်နော်အကုသလေသူဓမ္မေသူတို့အဲ့လိုပြင်လိုက်ရင်မဖြစ်တော့ဘူးနော်အကုသိုလ်တရားတို့၌စိတ်ကူးဖြစ်ယုံများဖြင့်အလွန်တရာအကျိုးနည်းလာပြီလို့ပြောရမှာပဲနော်စမ်းသာကြည့်နော်ဒါကြောင့်အကုသိုလ်တွေကိုတွေးနေတာဟာပြီးပြီးမေ့သွားပြီးပျောက်သွားပြီလို့မထင်ပါနဲ့အမတန်ကြောက်เสียကောင်းပါလေနော်အဲ့တော့စိတ်ကူးတဲ့မှာအကြောင်းကိုသွားမယ်နော်တရားနာမယ်ဒီလိုတွေးကြတဲ့အကုသိုလ်ဖြစ်နေပြီအကြောင်းကိုသွားမယ်ဆရာတော်တန်ဃာတော်တွေကိုဆွန့်ကပ်မယ်စိတ်ကူးကြတဲ့ကကုသိုလ်တွေဖြစ်နေပြီနော်အဲ့ဒီကုသိုလ်စိတ်ကအဲ့ဒီကုသိုလ်စိတ်နဲ့အတူတူရုပ်တွေပါဖြစ်လာတာနော်စိတ်ဖြစ်တိုင်းဖြစ်တိုင်းစိတ်ကိုမှီပြီးတော့ဖြစ်တယ်စိတ်တစားရုပ်ဆိုတာဖြစ်တယ်နော်အဲ့တော့
kaun ne sait ko mi bro phit de sait sa yauk de ha kaun ne yauk de phit de no chama yi wo thauk ku pyu de da chaung chama chin melo ni mla ku tu sait ne ni ba no nga raw bdu ne tui yin tu nga sait chan taw pyo lai me tui lai a as lo sain ko ku tu mya ni bi no phong ji le a lo tui tha la no nga ဒီနေ့တော့အကြောင်းကိုသွားမယ်။ဒကာဒကမတွေအများကြီးကိုတရားဟောမယ်။ငါစိတ်ချမ်းသာသွားအောင်ပြောလိုက်မယ်။နော်။အဲ့ဒီစိတ်ချမ်းသာသွားအောင်ပြောလိုက်မယ်ဆိုတာကိုဘုန်းကြီးကလည်းမေတ္တလို့ရေးတော်ရေးထားတယ်နော်။ဒီမှာရေးထားတယ်။စိတ်ချမ်းသာအောင်ပြောမယ်လို့နော်။အဲ့တော့ကိုယ့်ကြောင့်သူများစိတ်ချမ်းသာတယ်ဆိုတာအာတော်တော်ကောင်းတာပဲ။နော်။အဲ့ဒီအလုပ်တော့များများလုပ်ချင်ပါလေ။အထူးသဖြင့်မဇ္ဇကရိလှုပ်ယုံနဲ့ရသွားပြီ။နော်ဘာမှအိတ်ထရဆက်လိုက်ရတာမဟုတ်ဘူးနော်တိတ်အကျိုးများတာပဲနော်အဲကြောင့်လူလူချင်းတွေ့တဲ့အခါမှာစိတ်ချမ်းသာအောင်ပြောပါနော်အားရှိတော့အောင်ပြောသွားပြောလိုက်ပါနော်လူတယောက်ကြောက်နေတယ်အားငယ်တယ်ဆိုရင်ကြောက်တာလေးပြေသွားအောင်အားရှိတော့အောင်ပြောပါအားပေးပါပို့ပြီးတော့အားငယ်သွားအောင်ပို့ပြီးတော့စိတ်ဆင်းရဲသွားအောင်မပြောပါနဲ့နော်တိတ်ရက်ဆက်ရာရောက်ပါတယ်နော်အဲခုနပါဠိတော်လေးကိုဆုံးအောင်ဖတ်လိုက်အောင်မယ်နော်စေတုပါဒမတ္တံပိခောအဟံသုံဒကုတလေတုဓမ္မေတုဘဟုပကရာဝဒာမိကောပနဝါဒောကာယေနဝါစာယအနုဝိဒိယေနသုနော်အကယ်၍တဲ့အခုနစောစောတုန်းကနော်ဘယ်နည်းလောက်ကြာပြီလဲတော့မသိဘူးပေါ့ဘာပဲဖြစ်ဖြစ်စောစောတုန်းကတွေးထားတဲ့ကုသိုလ်ကောင်းမှုကိုပြုမယ်ဆိုတဲ့စိတ်ကူးအတိုင်းကာယကံဝစီကံမှာနောက်ကနေလိုက်ပြီးတော့အဲ့ဒီကုသိုလ်ကောင်းမှုလုံးပြစ်သွားအောင်လုတ်လိုက်မယ်ဆိုရင်တဲ့အလုံးအလုံးကုသိုလ်များလာပြီဆိုတာကိုတဲ့ပြောနေစရာတော့မလိုတော့ပါဘူးတဲ့နော်ဘယ်မှာပြောဖို့လိုတော့မလဲနော်အင်မတန်အကျိုးများသွားပြီနော်အဲ့တော့နေတတ်လို့ရှိရင်စိတ်လည်းချမ်းသာမယ်ကျန်းမာရေးလည်းကောင်းမယ်လူချင်းလူခင်လည်းပေါ်မယ်နော်တခြားကိစ္စတွေမှာလည်းပဲကိုယ့်ရဲ့စာဝတ်နေရင်းနဲ့ပတ်သက်တဲ့အလောက်ကန်ကိစ္စတွေမှာလည်းပဲအဆင်ပြေလာမှာနော်အကြောင်းကို့ဘဝမှာအဆဆရရအစဉ်ပြေစေခြင်းနဲ့ဆိုရင်ကို့စိတ်ထားကိုအကောင်းဆုံးဖြစ်အောင်လုပ်ပါစိတ်ထားကိုမြင့်ပါနော်အထူးသဖြင့်လေလူလောကမှာလူတွေကြားထဲမှာနေရတာနော်တယောက်တည်းနေလို့မရဘူးတယောက်တည်းနေရင်ဘယ်လို့မှအစဉ်မပြေနိုင်ဘူးအဲ့တော့လူတွေနဲ့ဆိုတာတွေ့ရတယ်ပြောရတယ်ဆိုရတယ်အပေး you give and take ဆိုတာရှိတယ်နော်သူစီကကိုအကူအညီတွေရတယ်ကိုစီကလည်းပဲသူအကူအညီလိုတဲ့အခါကိုကလည်းပေးရမှာပဲနော်အဲ့လိုရှိနေတဲ့အတွက်ကြောင့်စေတနာကောင်းလေးနဲ့ရိုးရိုးသားသားလေးနဲ့เนาะတက်နေတဲ့အကူအယူပေးမယ်ယူမယ်ဆိုရင်အားလုံးပုံပြအစဉ်ပြေမယ်เนาะဆက်ဆံရေးအစဉ်မပြေရင်ကိုယ့်ဘုရားမအကူအယူမပေးတော့ဘူးเนาะအဲ့လို့ဆိုရင်ဒုက္ခရောက်တဲ့လူတွေပုံများလာเนาะဒါကြောင့်တယောက်နဲ့တယောက်အချစ်ခင်ပြက်မဲ့စကားမျိုးဘယ်တော့မှမပြောပါနဲ့ဘုံကြီးဘယ်တော့မှမပြောပါဘူးเนาะတတိထားပြီးတော့ရှောင်ပါတယ်เนาะတယောက်နဲ့တယောက်အချစ်ခင်ပြက်မဲ့စကားမပြောဘူးအဲ့ဒါကိုပါဠိလိုဘယ်လိုခေါ်သလဲပိတုနာဝါစာနော်အဲကိုယ်ရမှာသူများအကြောင်းမကောင်းပြောတာအဲဟိုလူအကြောင်းမကောင်းပြောရင်တော့ဒီလူကတော့ငါ့ကိုခင်မှာပဲလို့ထင်တယ်သူ့ကိုမုန်းပြီးတော့ငါ့ကိုချစ်အောင်လုပ်မယ်အဲ့ဒါမကောင်းဘူးငါ့ကိုလည်းချစ်ပါသူ့ကိုလည်းချစ်ပါအဲ့ဒါမှကောင်းတယ်နော်အဲ့တော့စကားပြောဆိုအစဉ်ပြေလို့ရှိရင်သူ့ဘဝမှာပုံပြအစဉ်ပြေမယ်နော်စကားနဲ့လောက်ရတဲ့အလုပ်တွေကအင်တန်များပါတယ်နော်ဒါကြောင့်စကားပြောတဲ့အခါသတိပါဖို့လိုတယ်နော်ဘာတိတေတမဇာနာကာရီဟောတိလို့ဖျောက်ထားတာရှိတယ်နော်စကားပြောနေစဉ်မှာသတိနဲ့ဉာဏ်နဲ့ရှင်ပြတော့ပြုပါအဲ့လိုဆိုရင်တရားအထုပိတာဖြစ်သွားတယ်စကားပြောတာမှာအမှန်နေသွားတယ်နော်အကျိုးရှိတဲ့စကားအမှန်တဲ့စကားအကောင်းတဲ့စကားပဲပြောတယ်အဲ့တော့ကိုယ့်ကိုသူများပို့ပြီးတော့ယုံကြည်မယ်ချစ်ခင်မယ်လေးစားမယ်အဲ့တော့စိတ်ကူးတွေကအလကားဖြစ်မသွားဘူးအကျိုးပေးတယ်နော်ဒါကြောင့်ကောင်းတဲ့စိတ်ကူးလည်းအကျိုးပေးတယ်လို့မကောင်းတဲ့စိတ်ကူးကလည်းအကျိုးပေးတယ်တတိထားပြတော့မကောင်းတာတွေကိုတတ်နိုင်တယ်လို့တာရှည်လက်ခံမထားပါနဲ့မကောင်းတဲ့အတွေ့တွေးမိပြီဆိုရင်မြ мян သိပြတော့ပဲပါတော်ပြီအဲ့ဒီအတွေ့ကိုဆက်မတွေ့တော့ဘူးကောင်းတဲ့ဘက်ကိုပြောင်းလိုက်နော်The world within creates the world without. Within ဆိုတာအတွင်းမှာနော် without ဆိုတာအပြင်မှာ
အတွင်းလောကကအပြင်လောကကိုဖန်တီးတယ်နော်အဲ့တော့လူတိုင်းဟာကိုယ်စိတ်နဲ့ကိုဖန်တီးထားတဲ့လောကထဲမှာကိုယ့်အကူနေကြတာနော်စိတ်တင်နာနေတိလောကောဆိုတဲ့အတိုင်းပဲနော်အဲ့တော့အပြင်လောကကြီးကိုယ်နဲ့ပတ်သက်တဲ့အပြင်လောကကိုပြောတာနော်ကိုယ်နဲ့ပတ်သက်နေတဲ့အပြင်လောကမှာကောင်းတာတွေဖြစ်ချင်တယ်ဆိုရင်ဘာလုပ်ရမလဲကိုယ့်ရဲ့အတွင်းလောကကိုကောင်းအောင်လုပ်ရမယ်အဲ့ဒီကစရမှာနော်လူတွေကကိုယ့်ရဲ့နေထိုင်စားရည်တောက်ရည်ဆက်ဆံရေးတွေအစဉ်ပြေးနေတယ်ဆိုရင်တို့ကအပြင်မှာလိုက်ပြင်ကြတယ်နော်အပြင်လောကကိုပြင်ဖို့ကြိုးစားတယ်ဟောနည်းနည်းပပတော့အပြင်လောကကိုလည်းပြင်လည်းပဲအစဉ်ပြေးသွားတာတွေရှိမှာပါနော်တို့တော့တကယ်အရေးကြီးဆုံးအချက်ကအတွင်းလောကကိုပြင်ရမှာနော်အကြောင်းကိုယ့်ရဲ့အပြင်လောကကိုယ့်ရဲ့ဆက်ဆံရေးလောကအစဉ်ပြေးနေတယ်ဆိုရင်ကိုယ်စိတ်ထားကိုကိုပြင်လိုက်ပါ။ဟော။အဲ့လို inner world နဲ့ outer world နှစ်ခုရှိတယ်ဆိုတာကိုလည်းပို့ပြီးတော့လေးလေးနက်နက်စဉ်းစားစေချင်တယ်။ဟော။လူတွေကကိုယ့်ရဲ့ inner world ကိုမေ့နေတတ်တယ်။ရှိနေတယ်လို့တောင်မထင်ဘူး။ဟော။အဲ့တော့ဉာဏ်ပညာရင့်ကျက်တဲ့လူတွေကတော့ inner world ကိုပို့ပြီးတော့အလေးထားတယ်။အပြင်ပလောကကြီးတုံတောင်းမကောင်းတာချွေးနေတာလက်ခံနိုင်တယ်သီးခံနိုင်တယ်ကိစ္စမရှိဘူး။အတွင်းလောကကြီးကိုတော့တတ်နိုင်သမျှအကောင်းဆုံးဖြစ်အောင်ကြိုးစားတယ်။နော်။အမှန်ပြောမယ်ဆိုရင်တော့လူတွေကကိုယ့် inner world ထဲမှာကိုနေတာပါပဲ။နော်။ကိုယ့် inner world မကောင်းလို့ရှိရင်ဘယ်လို့မှစိတ်ချမ်းသာနေမှာမဟုတ်ဘူး။နော်။အဲ့တော့ကိုယ့်စိတ်ထားလေးကောင်းနေရင်ကိုယ့်ဘဝကိုယ့်ဟာကိုယ်ကတော့စိတ်ချမ်းသာပြီးပြည့်စုံနေတာပဲ။နော်။အထူးသဖြင့်တရားထုတ်တဲ့တပည့်တွေတော်တော်များပြောတယ်။တရားထုတ်ပြီးတော့တရားကိုတေချာသိလာတဲ့အခါမှာနော်။တရားနှလုံးသွင်းနေတဲ့အခါမှာအထူးသဖြင့်ပေါ့နော်စိတ်ထက်မှာလိုချင်တယ်ဆိုတာလည်းမရှိဘူးနော်မကျင်납ဘူးဆိုတာလည်းမရှိဘူးသူရဲ့ငါရဲ့ဆိုပြီးတော့နှိုင်းရှင်ပြီးတွေ့တဲ့အတွေ့တွေလည်းမရှိဘူးမနာလိုဝန်တိုတဲ့စိတ်တွေလည်းမရှိဘူးနော်စိတ်ကငြိမ်သက်နေတယ်ကြည်လင်နေတယ်အေးချမ်းနေတယ်တန့်ရှင်းနေတယ်နော်အဲ့ဒီခါမှာကိုယ်စိတ်ကိုကြည်လိုက်တော့ဘာတွေ့ရလဲဆိုတော့ပြည့်စုံနေတယ်လို့တွေ့ရတယ်ပြည့်စုံနေတယ်ဆိုတဲ့ခံစားမှုကိုခံစားရတယ်တဲ့အဲ့ဒီပြည့်စုံနေတယ်ဆိုတဲ့ခံစားမှုကိုခံစားရတာကကို့မှာအများကြီးရှိနေလို့မဟုတ်ဘူးအဲ့ဒီအများကြီးရှိနေတာကိုလုံးဝစိတ်ထဲမှာတွေးကိုမတွေးတာနော်ဒါကြောင့်တကယ်ပြည့်စုံနေတယ်ဆိုတဲ့ခံစားမှုကိုရဖို့ဆိုတာကပြင်ပလောကကိုမှီပြီးလို့မရနိုင်ဘူးပြင်ပလောကကိုမှီလိုက်တာ ਨੇ မပြည့်စုံဘူးဆိုတဲ့ခံစားမှုပဲရတယ်။နော်ဘာဖြစ်လို့ဆိုတော့ဒီတဏျာမှာပြည့်စုံနောက်တဏျာမှာချွတ်တက်နေတာပဲ။အဖက်ဖက်ကအဆက်ဆက်ရရာပြည့်စုံနေဆိုတာမရှိဘူး။နော်အဲ့တော့ချွတ်တက်နေတာမရှိဘူးပြည့်စုံနေတယ်ဆိုတဲ့ခံစားမှုကိုစိတ်ထဲမှာပဲရနေတယ်။နော်စိတ်ကိုထားတတ်ရင်ရနေတယ်။နော်ဘုန်းကြီးတို့စိတ်ထဲမှာလည်းပဲချွတ်တက်နေတယ်ဆိုတဲ့ခံစားမှုမရှိဘူး။နော်lacking နော်ချွတ်တယ်ဆိုတာ lack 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 ဆိုတာလိုနေတယ်မပြည့်စုံဘူးချွတ်တက်နေတယ်အဲ့ဒီဟာမရှိဘူးပြည့်စုံနေတယ်နော်အဲ့တော့အရှင်ဘုရားတို့ကဘုန်းကြီးဆိုတော့ရတာပေါ့လို့အဲ့လိုပြောချင်းပြောမယ်နော်အခုနကဘုန်းကြီးပြောတဲ့တပည့်ကဘုန်းကြီးမဟုတ်လူဘုကြောင့်ပါနော်တယောက်ထဲလည်းမဟုတ်ဘူးအဲ့လိုပြောတဲ့လူကတော်တော်များများတစ်ဖြည်းဖြည်းနဲ့များလာပြီနော်သူတို့ပြောပါလေတရားနှလုံးသွင်းပြောနေတဲ့ချိန်မှာချွတ်တဲ့နေတယ်ဆိုတဲ့စိတ်မရှိဘူးနော်ပြည့်စုံနေတဲ့စိတ်ရှိတယ်အဲ့ဒါအင်မတန်ရတာရှိနော်အဲ့ဒီအရတာမျိုးကိုရစေခြင်းပြည့်စုံနေတယ်ဆိုတဲ့စိတ်ကလေးကိုတိတ်ရစေခြင်းနော်အဲ့တော့ nothing happens by chanceသူဟာသူမတော်တဆဖြစ်လာတယ်ဆိုတာဘာမှမရှိပါဘူးအကြောင်းတရားရှိလို့ဖြစ်တာပါကိုကအဲ့ဒီအကြောင်းတရားတွေကိုပြည့်ပြည့်စုံစုံမသိလို့ဖြစ်မှာနော်အဲ့တော့ဘုန်းကြီးတို့လည်းအဲ့ဒါကိုတတိချာချာတတိထားပြီးတော့လေ့လာပြီးတော့ကြည်လာတော့အဲ့ဒါကိုသဘောပေါက်လာတယ်နော်အလိုလျောက်မတော်တဆဖြစ်တဲ့ကိစ္စဆိုတာမရှိပါဘူးကိုကအကြောင်းကိုမသိလို့နေမှာပါနော်ထို့တူပဲအလကားရတယ်ဆိုတာမရှိပါဘူးနော်
ยาไถมายาดาบ่อเกวิไม่ยาไถเป็นเนี่ยกูก็ไม่เตียนี่เนี่ยยาอ๋อเลุไถบ่ผิดมะแลอตูเนี่ยเปลี่ยนไปไล่ยาดาเลยเนาะอะแล้วอเป็ดเนี่ยลุတော့อเทมาเนี่ยตะบ้อปอกสีจินลุติงงาสายูสีจินลุပြောจินดาบ่เนาะตะชู่อเมียยี้ยาบีมาซုံชုံตัวดาดิมีเนเนาะจ้าเลยเนาะบ่ผิดโหลเลยไม่ยาไถเป็นเนี่ยยาถาลุ เนาะนอกตะคูก็ไม่อยากไถเป็นเนี่ยยะไล่ได้สรว่าปิสิโหยะยกโหยะยกอุทุโหยะเนาะเปลี่ยนปะไปဖြစ်တယ်เนาะตะเนี่ยมาตั้วติ้งท้าแล้วลูกกูก็ไม่หนีได้คําว่าชิมันต้องไม่ติกูก็ต้องไม่ติหรอกเนาะไอ้หลูเปลี่ยนปะอย่าตะคูๆกูไม่อยากไถเป็นเนี่ยไม่เตียได้นี้เนี่ยกูก็ยะท้าได้คําว่าบาซုံชုံตั้วได้เลยสรว่า ဆိတ်တာဆုံးရှုံးသွားတယ်เนาะကိုယ့်ရဲ့အတွင်းလောကကြီးအောက်တန်းကျသွားတယ်เนาะကိုယ့်ရဲ့စိတ်ဓာတ်အစဉ်တန်းနှိမ်သွားတယ်ကိုယ့်ကိုယ်ကိုလေးစားမှုချစ်ခင်မှုညော့သွားတယ်เนาะကိုယ့်ပုံမှန်သူတစ်ပါးလည်းပဲလေးစားမှုချစ်ခင်မှုမရှိဘူးเนาะဟန်လောက်တော့လေးစားတရားရောင်လောက်ချင်းလောက်မယ်အစ်စ်တော့မရတော့ဘူးเนาะကိုယ့်ကိုဘယ်သူကမှရိုးရိုးသားသားတကယ်လေးစားတာကိုရမှာမဟုတ်ဘူးเนาะ အဲ့ဒါကအင်မတန်ကြီးမားတဲ့ဆုံးရှုံးမှုပဲเนาะသူများကိုယ်မလေးစားတာထားပါတော့ဘုန်းကြီးကတော့အဲ့ဒါကိုတိတ်အလေးမထားပါဘူးเนาะကိုယ့်ကိုယ်ကိုမလေးစားတာကမှအင်မတန်ကြီးမားတဲ့ဆုံးရှုံးမှုပါเนาะ self respect မရှိတော့တာအင်မတန်ကြီးမားတဲ့ဆုံးရှုံးမှုပါเนาะ self esteem မရှိတော့တာအင်မတန်ကြီးမားတဲ့ဆုံးရှုံးမှုပါเนาะ great and noble thoughts upon which you habitually dwell become great acts habitually achin pa ni da no achin pa bi twi ni le atwi de amyai shi de no kaung na le wo le be achin pa bi twi ni da shi de no ko ko daw ma ti u kaung na le de twi pyo ni no a phung ji do a la myo to do lout dat de no ta kha do ta cha phung ji de ba ne chang de chang de ma atu du ni da เนี่ยตัวอ่ะอนาคตနိုင်ငံသားဘုန်းကြီးလူဖြူဘုန်းကြီးဘုန်းကြီးကလည်းကိုယ်ခန်းနဲ့ကိုနေတာများတယ်အပြင်ထွက်တာနဲတယ်အဲ့ဒီဘုန်းကြီးကတော့သူကဘုန်းကြီးထက်အရင်အဲ့ဒီအကြောင်းမှာရောက်နေတာသူရတာလဲအနောက်နိုင်ငံကဘုန်းကြီးအကြောင်းတကြောင်းမှာတွေ့တာเนาะအဲ့သူเนี่ยတကာတကမနေစကားပြောနေတော့မှဘုန်းကြီးကအကြောင်းတစ်ခုရှိလို့အပြင်ထွက်လာပြီးတော့သူနဲ့ထိုင်စကားပြောတာအဲ့အဲ့ဒါတွေနဲ့လဲစ
ာ तू อ่ะยีတယ်เนาะဘုန်းကြီးอ่ะကောင်းတာတွေစိတ်ကူးပြီးတော့ပြောနေတာเนาะတော်တော်ပြောစရာကောင်းပါလေအချင်းပါနေရင်အဲ့ဒါတွေးနေတာဗတရင်တို့တော့အဲ့လိုပဲအဲ့တော့ကောင်းတာတွေကိုအချင်းပါပြီးတွေးရတာတော်တော်တွက်ချေခိုက်ပါတယ်เนาะအဲ့တော့ဘုန်းကြီးရဲ့ဥပဇေဆရာတော်เนาะဘုန်းကြီးကိုတတိပေးခဲ့တယ်သူကဘယ်လိုပြောလဲဆိုတော့ဘာတွေတွေးနေလဲဆိုတာတတိထားเนาะကောင်းတာတွေတွေးနေတာကိုမသိရင်ကိစ္စမရှိပါဘူးတဲ့ကောင်းတဲ့တွေးရကောင်းတဲ့အကျိုးပဲပေးမှာပါမကောင်းတာတွေကိုတွေးနေတာကိုမသိရင်ဘာဖြစ်မလဲ။ तू อ่ะဆက်နေဦးမှာဟုတ်เนาะဆက်တွေးမှာ။အဲ့ဒီကြာရင်မကောင်းတဲ့အကျိုးတွေပေးနေမှာ။ဘုန်းကြီးရဲ့ဆရာတော်ကဆုံးမပုံကတိတ်ရိုးတာပဲเนาะတိတ် simple ဖြစ်တယ်။ဒါပေမဲ့ तू ပြောလိုက်တဲ့စကားတွေကဘုန်းကြီးစိတ်ထဲမှာတခါတည်းကိုနက်နက်ရှန်ရှန်ရောက်သွားတာ။အေးဟုတ်တယ်။မကောင်းတာတွေကိုအကျင့်ပါပြီးမတွေးဘူးတော်တော်ရေးကြီးတယ်။เนาะအဲ့တော့ကောင်းတာတွေလုပ်မယ်ဆိုတော့စိတ်ကူးပြီးတော့တွေးနေတယ်တခါလေကိုတွေးတာတွေကကောင်းလွန်အောင်ကြည့်လို့ဖြစ်မယ်လို့တော့မထင်ဘူးเนาะဒါပေမဲ့တွေးနေတာပဲအဲ့ဒါကိုဒါပေမဲ့တွေးပါများတော့တဖြည်းဖြည်းနဲ့အဲ့ဒါတွေကဖြစ်လာတယ်ဟောစိတ်ရဲ့တကူစိတ်ရဲ့အစွမ်းတတ္တိကစမ်းကြဲတယ်เนาะနှစ်ပေါင်းများဆိုတော့အဲ့ဒီကောင်းတာတွေကိုလုပ်မယ်ကောင်းတာတွေလုပ်မယ်လို့တွေးနေကြတာဟောကိုကိုကိုအဲ့လောက်ကြီးအရေးချင်းရှိတယ်လို့လည်းမထင်ဘူးเนาะသူများကလည်းလာလုပ်ပေးမှာလည်းမဟုတ်ဘူးဒါပေမဲ့စိတ်ကတော့မဖြစ်တော့မှစိတ်ကူးရင်နေရတာအရှုံးမရှိပါဘူးဆိုတော့စိတ်ကူးရင်လည်းကောင်းတာလေဟောတဖြည်းဖြည်းနဲ့ဖြစ်လာတယ်မယုံနိုင်လောက်အောင်ကောင်းတာတွေဖြစ်လာတယ်ဒါကြောင့်အတွေးတွေရဲ့ပါဝါကိုရှော့မတွက်ပါနဲ့စိတ်ကူးရင်လည်းဆိုတာကိုရှော့မတွက်ပါနဲ့ဟော
से कुये ने सुला लगा बहालो उठे माने से कुये ने चोबे बारे म्याये चोबे बारे नो तजाओ से कुरे मा काउ नारे लो निरे लुटी बा चंजे मामा ने तो करे से आठ टेट दाना ने लो निरे कहीं निरे बियो निरे सो निरे अरे हमें उसे कु में म्याये मा नो ऐलो से कुये मा म्याये उसे इधर कुगा ऐलो पिये लारे आठ टेट लाब्रो तो क्या तो आलू डे खामाले बे ऐ नो वासे कुठा तो लो बे नो से का आ शिशी ने से वंजा ब्रो आधे दियो लो लाइक नहीं डाले नो फिर तो आरा म्याव वाले नो न फिर तेरे से लो बा फिर तो आमा बा नो ऐ गुना प्योर थे मंडाली रो पार दो अभी give thanks for all the blessings several times a day नो कुमा काउनारी पिनेरा काउनारी याथारा म्याई शीर नो ऐरा वो तने तने मा अच्छी बाउ म्याज वा जेजु टी मा जेजु टी ने से को मुई वा नो तो को ने अकुटुए ने आ दे लुरी ले बे को काउनारी डी लोबी ने डाले डी शीर नो कुमा लम्बा टीलु ने काउने लालु नुसे टकासा आधा तो रजेजु टी मुकाउनारो पंताजिया ही नो को व्यूसा ले दे ဘုန်းကြီးဆိုမနေ့လမ်းလျှောက်သွားရင်လမ်းမှန်တွေ့တဲ့အတူတူပြန်အဖိုးကြီးတွေပေါ့ဘုန်းကြီးကမျက်လုံးလေးကြည့်လိုက်တယ်သူမျက်လုံးကြည့်လိုက်ရင်နည်းနည်းအကဲခါလို့ရတယ်ပြုံးလိုက်ရင်သူကပြန်ပြောနေပြန်ပြောရင်ဘုန်းကြီးကဟယ်လိုဂုဒ်မော်နင်းဆိုပြီးပြောလိုက်တယ်နော်တချို့ပြန်ပြောတယ်ဒီနေ့မနေ့လည်းအဖိုးကြီးတယောက်ကအဲ့လိုပဲပြန်ပြောတယ်နော်ဒါကိုကသူ့ကိုလူတယောက်အနေနဲ့ချစ်ပါတယ်
တနေရာရောက်သွားပြီဆိုတော့ကိုယ်လမ်းမှာတွေ့တဲ့လူတွေကတယောက်မှနှုတ်မဆက်ဘူးကိုယ်နဲ့လည်းတယောက်မှမတည်ဘူးကိုယ့်ဟာကိုယ်တယောက်ထဲသွားနေရတယ်ဆိုစိတ်ထမှမလို့ခံစားရဘူးလုံးလေးဖြစ်တယ်နော်အဖော်မဲအဲ့တော့ဘုန်းကြီးကလမ်းမှာတွေ့ရတဲ့လူဆိုရင်အနည်းဆုံးမျက်လုံးတော့လှမ်းကြည့်လိုက်တယ်သူ့မျက်လုံးကကဲခတ်ပြီးတော့ဒီလူဟာနည်းနည်းဟိုကိုယ်ဟိုနူးညံ့တဲ့သဘောထားလေးရှိတယ်ဆိုရင်ပြုံးလိုက်တယ်ပြီးရင်စကားလေးတစ်ခုနှစ်ခုပြောတယ်။အဲနှစ်ခါသုံးခါလောက်တွေ့ပြီဆိုရင်တော့စကားမများပြောပြီ။နော်။အဲဒီနားက Nature Park ကိုလမ်းလျှောက်သွားနေတဲ့ဒီ Singaporean တကားကြီးတယောက်နဲ့တွေ့တယ်။သူတို့ကတကားကြီးနဲ့တကားမကြီးနှစ်ယောက်လမ်းမှမှန်လျှောက်တယ်။အခုတော့မတွေ့ဘူး။နော်။အရင်ကခဏခဏတွေ့။သူ့တွေ့လိုက်ရင်ခွန်ကြီးကပြုံးလိုက်ရင်လမ်းလျှောက်သွားရင်နောက်တစ်ခါတွေ့ပြန်ရင်နောက်တစ်ရက်တွေ့ပြန်ရင်နှုတ်ဆက်လိုက်ရင်ပြုံးလိုက်ရင်လမ်းလျှောက်သွားရင်နောက်တစ်နေ့တွေ့တော့သူကဘာပြောလဲဒီလား။မင်္ဂလာပါတဲ့သူကစပြောတာနော် can you speak burmese ဆိုတော့ little တဲ့နည်းနည်းပဲပြောတတ်တယ်တဲ့မင်္ဂလာပါတဲ့သူကဗမာပြည်မှာသူကုမ္ပဏီကွဲတစ်ခုရှိတယ်တဲ့အဲ့ဒီသူခဏခဏသွားတယ်နော်အဲ့ဒါနဲ့စကားပြောရင်းနဲ့တော်တော်ကြာကြာစကားပြောပြသွားတယ်အခုတော့မတွေ့တော့ပါဘူးနော်ဒါပေမဲ့တယောက်ကိုတယောက်နှုတ်ဆက်လိုက်ရတယ်အဲ့ဒါတန်ဖိုးရှိနော်အဲ့တော့ကျေးဇူးတင်စရာတွေအများကြီးရှိပါတယ်ကျေးဇူးတင်ပါနော်အခုမြင်နေရတယ်နော်တေချာရှင်းရှင်းလင်းလင်းမြင်ရတယ်လားတော်တော်ကောင်းတာပဲဒီမြင်အောင်ကုသကံတွေကအကျိုးပေးထားတာအဲ့ဒါလေးပြန်တွေးပြီးတော့ဘုန်းကြီးတော့ပြောတာပဲငါမျက်စိသိပ်ကောင်းတယ်မြင်နေရတယ်ပြောစရာကြီးပြောတယ်ဆိုတာလည်းပဲကျေးဇူးတင်တာတခုပဲနော်ကြားရတယ်နားသိပ်ကောင်းတယ်ဘုန်းကြီးကနားပါလုံးလုံးတော့ဒုက္ခရောက်လာတာဘာတန်ဖြစ်ဖြစ်ကြားမိကြားနေသူများမကြားတဲ့တန်ကောင်းကြားအဲအဲ့ဒါလည်းပဲဘာပြပြောကျင်တတ်ပါလေနော်ဆိုတော့ကျေးဇူးတင်တယ်ဘုသူကျေးဇူးတင်လဲဆိုတော့ကိုယ်ကံတရားကိုကိုကျေးဇူးတင်တယ်တဘာဝတရားကိုကျေးဇူးတင်တယ်နော်တဘာဝတရားကြီးကဒီခန္ဓာကိုယ်ကိုဖြစ်အောင်အကြောင်းတရားတွေစုပြီးတော့ဖန်တီးပေးထားတာပဲနော်အဲ့ဒါလိုပဲကျမ်းမာရေးကောင်းတယ်ဘုန်းကြီးကျမ်းမာရေးတော်တော်ကောင်းတယ်နော်အဲမနေ့တနေ့ကဘုကိတိမာတောင်သွားတက်တယ်နော်တောင်ကတိတ်နေနေတယ်ဒီကုမာတောင်ကမြင့်မြင့်မရှိဘူးနော်အဲဖေဗရီလ10ရက်နေ့ကဘုန်းကြီးကြိုက်ထီးဝတောင်တက်တယ်အတက်ကောအစင်ကောခြေလမ်းကနေတက်တယ်နော်အဲနည်းနည်းတော့ပြန်မှန်းတာပေါ့ဒါမှတက်နိုင်တယ်ကျမ်းမာတယ်အာကျမ်းမာတာတိတ်ပြော်တာပဲအာကျမ်းမာကြီးကောင်းတယ်နော်အခုတခါဒီစင်ကာပူရောက်တော့အဲတပည့်တွေကလည်းတိုက်တွန်းတာလည်းပါတယ်နော်အတက်ဒီရွယ်လောက်ရောက်လာရင်ကျမ်းမာကြီးလေးနည်းနည်းစစ်တာကောင်းတယ်ဆိုတော့ဘုန်းကြီးကအကုန်လုံးတော့မစစ်ပါဘူး heart ကိုသွားစစ်တယ်နော်
heart ကို scan လုပ်တယ် scan လုပ်တော့ဟိုးမှာထိုင်နေတဲ့ဟိုဒကမကြီးကအစအဆုံးအကုန်လုပ်ပေးတယ်သူကအဲ့ဒီဆေးရုံမှာအဲ့ဒီဌာနမှာဘလို့လုပ်တဲ့ဆက်ကိုခံရတဲ့တာဝန်ခံဟုတ်နော်အဲ့တော့ heart scan လုပ်လိုက်တော့ result ကဘယ်လိုပြောလာလဲဆိုတော့ 0% blockage ဟောတွေးကြောပိတ်ဆို့နေတာလုံးဝမရှိပါဘူးတဲ့နော်တုံညရာခံနှုံးတဲ့ပြောစရာမကောင်းလားတော်တော်ပြောသွားတာပဲခွန်ကြီးနော်အဲ့တော့အဲ့ဒီစီယုံကဆရာကြီးဆရာမကြီးအကုန်လုံးကိုအရင်ပဲကျေးဇူးတင်ပါတယ်နော်လိုက်ပြီးတော့စီစဉ်ပေးတဲ့ဒီကဒကာကြီးတွေဒကာမကြီးတွေကိုလည်းကျေးဇူးတင်တယ်ဒါတည်းမကဘူးတိုက်တွန်းလိုက်တဲ့တပည့်တွေကိုလည်းကျေးဇူးတင်တယ်သူတို့ကဖြစ်ခါမှသွားလို့ရင်နဲ့နည်းနည်းနောက်ကျနေမှာတဲ့အဲ့တော့လူလူမဲမဲကြိုတင်ပြတော့ test လုပ်လိုက်ပါတဲ့အဲ့တော့မရှိဘူးဆိုတော့လေအဲ့ဒါကတော်တော်တန်သွားတာပဲတော်တော်ပျော်သွားတယ်နော်ကျေးဇူးတင်ပါတယ်ကို heart လေးတော့ကိုပြန်ကျေးဇူးတင်တယ်အင်းသူက heart လေးငါမင်းတော့ကျေးဇူးတင်တာပဲဟေးနော်ဒီ heart လေးနဲ့ဘုန်းကြီးကအသက်တရားထီအောင်နေရအောင်ပါနော်လောက်ဆရာတွေကအများကြီးကြံသေးတယ်အဲ့တော့သူ့ကိုလည်းဘုန်းကြီးကဂရုစိုက်ပါတယ်နော်သူ့ကိုထိခိုက်စေမဲ့အစားအစာဘုန်းကြီးမစားဘူးနော်တွေးကြောပိတ်ဆို့စေမဲ့အစားအစာမျိုးကိုမစားဘူးနော်ဘာလို့လဲဆိုတော့သူ့ကိုလေးစားတယ်တန်ဖိုးထားတယ်ချစ်တယ်ကျေးဇူးလက်တင်ပါတယ်နော်ဒီခန္ဓာကိုယ်ကြီးကိုဘုန်းကြီးကျေးဇူးတင်တယ်သူ့ကိုအမိပြုပြီးတော့ကောင်းတဲ့ကိစ္စတွေအများကြီးလုပ်ရတာနော်အဲကြောင့်ကိုယ်ခန္ဓာကိုယ်ကိုလေးစားပါကျေးဇူးတင်ပါကိုပြန်ပြောပါငါကငါကျေးဇူးတင်ပါတယ်เนาะသူများတွေကိုလည်းကျေးဇူးတင်ဖို့တော့လိုတယ်เนาะဒါပေမဲ့ကိုယ့်ကိုယ်လည်းမိတ်မထားပါနဲ့เนาะအဲ့တော့ကိုယ့်စိတ်ကိုလည်းကိုကျေးဇူးတင်တယ်တခုခုသိရပြီဆိုရင်ဘုန်းကြီးကကိုယ့်စိတ်ကိုကိုယ်တော်ကိုကျေးဇူးတင်တယ်အာဒီလိုမျိုးလေးသိနိုင်တဲ့စိတ်ကလေးရှိတယ်သိနိုင်တယ်ဆိုတာတော်တော်အားဩစရာကောင်းတာပဲเนาะနည်းနည်းဓာတ်တွေတိမ်မှုဓာတ်တွေကိုသိနိုင်တယ်သိနိုင်တဲ့တဘာဝကြီးရှိတယ်နော်စိတ်ကလည်းတဘာဝပဲနော်ငါစိတ်ငါစိတ်လို့သာပြောတာတကယ်တော့ငါတကယ်မပိုင်ပါဘူးနော်တော့သိနေတဲ့တဘာဝဆိုတာတော်တော်အံ့ဩစရာကောင်းတာပဲနော်ဘုန်းကြီးတော့အဲ့ဒါကိုအံ့ဩလို့ကိုမစုံနိုင်ဘူးအဲ့တော့သိနေတဲ့ကိုယ့်ရဲ့အသိဉာဏ်ကိုလည်းကျေးဇူးတင်တယ်ကိုယ့်မိဘတွေကိုလည်းကျေးဇူးတင်တယ်ဘာပဲပြောမိဘအတိုင်းဝင်းထဲမှာအသိဉာဏ်မြင့်တဲ့သူတွေရှိတယ်နော်ဟိုကြောင်းကောင်းကောင်းလည်းထားပေးခဲ့တယ်ကိုယ့်မိဘတွေပညာတွေကောင်းကောင်းတွေအများကြီးသင်ခဲ့ရတယ်knowledge တွေအများကြီးရှိတယ်ဒီပုံမှာအခြေခံပြီးတော့ကိုယ့်ကိုယ်အများကြီးလေ့လာရတယ်เนาะအဲ့တော့ကိုယ့်ကိုဒီလိုသိအောင်အထောက်အကူပေးလိုက်တဲ့လူတွေဟာအင်မတန်များပါတယ်เนาะပြီးတော့ဘုန်းကြီးကစာအုပ်ဖတ်တယ်လဲဝါနာပါတော့စာအုပ်တွေအများကြီးဖတ်စာအုပ်လေးတုပ်ဖတ်လို့တခွန်းတော့ရရင်ဟိုသိရရင်ကိုဘုန်းကြီးကပျော်နေပြီသဘောတွေကြပြီစာရေးတဲ့လူကိုကျေးဇူးတွေတင်ဩသူပြောပုံလေးကကောင်းလိုက်တာเนาะမှတ်သားစရာကောင်းရင်ဒါလေးမှတေချာမှတ်မယ်ရေးထားမယ်ပူးထားမယ်ကြက်ထားမယ်เนาะမမေ့လိုက်ဘူးသောတုတ်တို့ကိုဖတ်ရတိုင်းဖတ်ရတိုင်းရေးတဲ့သူကိုအများကြီးကျေးဇူးတင်နော်အဲ့တော့ဥပမာတစ်ခုအနေနဲ့ပြောမယ်နော်ဥပမာဒကမကြီးကဘုန်းကြီးတွေ့တစ်ခုခုစားစရာလေးသုံးစရာလေးလာပြီးတော့လှူတယ်ဆိုပါတော့နော်လှူတော့ဘုန်းကြီးကတအားရမကောင်းပါဘူးမလိုချင်ဘူးယူသွားအဲ့လိုပြောမယ်ဆိုပါတော့ဒကမကြီးစိတ်ထဲပဲနဲ့နေစိတ်မကောင်းဖြစ်သွားမှာနော်ဘုန်းကြီးဘောဘယ်လိုယူစားမှာဒီဘုန်းကြီးကတော်တော်ကြီးများတာနော်အဲထားတော့တကမကြီးကစိတ်ရှိပြီးတော့တီးခံပြီးတော့နောက်တစ်ခါအဲ့ဒီတဲ့ကောင်းတာလေးယူလာတယ်ဆိုတော့နော်ဒါအရှင်ပြားဖို့ဒါပေးပြန်ပြီဘုန်းကြီးကကောင်းလည်းမကောင်းလည်းယူသွားမလိုချင်ဘူးမသုံးချင်ဘူးဆိုရင်ဘယ်လိုဖြစ်မလဲပို့ပြီးတော့စိတ်ပြတ်သွားတာနော်အကေအဲ့လိုမဟုတ်ဘဲနဲ့ဒကာကြီးတို့တကမကြီးတို့ကဘုန်းကြီးကိုစားစရာလေးဖြစ်ဖြစ်အသုံးဆောင်လေးဖြစ်ဖြစ်လာပြီးတော့လှူတယ်။ဘုန်းကြီးကအဲ့ဒါလေးကိုစားတယ်။နော်။ဟာကောင်းတယ်ဒါလေးကကျမ်းမာကြီးနဲ့လည်းတဲ့တယ်။ဟာဒီပစ္စည်းလေးကတိတ်အောင်တဲ့တာပဲ။နော်။ဝန်တာတယ်ဆိုပါတော့ appreciate လုပ်တယ်တန်ဖိုးထားတယ်ဆိုရင်ဒီခါကြီးတို့ဒီခမကြီးတို့စိတ်ထဲမှာဘယ်နဲ့နေလဲ။အများကြီးစိတ်ချမ်းသာတယ်နော်။ပြီးတော့ဘောနောက်တစ်ခါကြရင်ဘောပို့ပြီးတော့ယူလာပေးမယ်နော်။နောက်တစ်ခါကြရင်လည်းမေးဦးမယ်အရှင်ပြဘာလေးကြိုက်တတ်တယ်လဲ။ဘာလို့ကျင်းတယ်လဲ။ဘာစားကျင်တယ်လဲ။မင်းမယ်နော်။မင်းရင်ဘုန်းကြီးကလည်းအေးဘာလေးတော့စားကျင်တယ်။ဘယ်ဟာလေးတော့ကြိုက်တယ်ဆိုရင်ဒကာကြီးဒကာမကြီးတို့ဘာလုပ်မလဲ။မြန်မြန်သွားပြီးတော့အာဘုန်းကြီးကအဲ့ဒါကြိုက်တယ်။ तू အဲ့ဒါလို့ကျင်းနေတယ်။ तू အဲ့ဒါကိုသုံးကျင်တယ်။အ
အမြန်ဆုံးသွားရှာလာပြီးတော့လာပေးမယ်နော်အဲ့ဒါကိုလည်းဘုန်းကြီးကဝမ်းမြောက်ဝမ်းသာနဲ့ဟာအဲ့ဒါလေးကတိတ်အဆင်ပြေသွားပြီတိတ်သဘောကျတာပဲဆိုရင်ဘယ်လိုဖြစ်မလဲအများကြီးပီတိတွေဖြစ်ပြီးဝမ်းသာနေမယ်နော်တဘာဝတရားကြီးကလည်းအဲ့ဒါလိုပါပဲနော်တဘာဝတရားကြီးကကိုယ်ကိုကောင်းတာတွေလုပ်ပေးထားတာအများကြီးရှိတယ်ကိုယ်ကအဲ့ဒါကိုမိတ်ထားလိုက်တယ်ကျေးဇူးလည်းမတင်ဘူးနော်ကိုယ်ကံတရားကကိုယ်ကိုကောင်းတာတွေလုပ်ပေးထားတာအများကြီးရှိတယ်နော်ကိုယ့်ရဲ့ကုသိုလ်ကံတရားကြောင့်မျက်စိအမြင်တွေကြီးလင်းတယ်နားအကြည့်ဓာတ်တွေလည်းရှိတယ်ကြားရတယ်နော်စဉ်းစားနိုင်တယ်တွေးခေါ်နိုင်တယ်လုပ်နိုင်တယ်ကိုင်နိုင်တယ်ဟောအဲ့ဒီကံတရားကိုတော့စဉ်းစားပြတော့ကျေးဇူးတင်ဖို့ကောင်းပါတယ်နော်တဘာဝတရားကြီးကိုကျေးဇူးတင်ဖို့ကောင်းပါတယ်လောကကြီးကိုကျေးဇူးတင်ဖို့ကောင်းပါတယ်နော်အခုဒီမှာမြင်နေရတာတွေရှိတာတွေကောင်းတာတွေအများကြီးနော်မြင်နိုင်မြင်နိုင်ခဏခဏကျေးဇူးတင်နေစေဖြစ်တယ်အဲ့တော့အဲ့ဒီလိုပဲနော်ကိုယ်စိတ်ကိုယ်ခန္ဓာကိုယ်ကိုယ်ကံတရားကိုလည်းဘုန်းကြီးကတော့ကျဉ္ဉံဖမှန်ကျေစုတင်ပါလေကိုယ့်ကိုယ်ကိုလည်းခဏခဏကျေစုတင်နော်အဲ့လိုကျေစုတင်ရင်ဘာဖြစ်မှန်းထင်တော့ပိုကောင်းလာမယ်နော်ကိုယ်ခန္ဓာကိုယ်ကလည်းပိုကောင်းလာတယ်သူလှုပ်ပေးလာမယ်ကိုယ်ကံတရားတွေကလည်းပိုကောင်းတဲ့အကျိုးတွေပေးလာမယ်ဒါကြောင့်ကိုယ့်ဘဝမှာကောင်းတာတွေဖြစ်ချင်တယ်ဆိုရင်ကျေစုတင်တတ်တဲ့စိတ်ဝေးပါအမတန်ရေးကြည့်ပါလေနော်မမိပါနဲ့အဲ့ဒါနော်ဒါလည်းပဲအခုနစကားကိုအခြေခံတယ်နော်စိတ်တင်နာနေရတိလောကောပဲအဲ့ဒါလေကျေးဇူးတင်တတ်တဲ့စိတ်ကရှိကနေသွားရင်နောက်ကကောင်းတာတွေအများကြီးလာအောင်မယ်နော်နောက်တစ်ခုက I liveIn the expectation of good. Kaun na re go be myo le ne ba de. No. Aso go myo le yin aso re bo phit tat de. No. A lo aso re long wa ma phit bu lo ma so lo ba u no. Aso re phit ta re shi ma ba. Da mae aso re go taik myo le ma ne ba ne. Lu ne pat tat pro pro be phit si, cha ma yin ne pat tat pro be phit si, si bwa yin ne pat tat pro be phit si.สามีวะเนี่ยปัตตะประเภทဖြစ်စေဘာเนี่ยปัตตะประเภทဖြစ်ဖြစ်အဆိုးကိုမမျောလင်းပါနဲ့เนาะကောင်းတာတွေမျောလင်းပါပြီးရင်အဲ့ဒီကောင်းတာတွေဖြစ်လာဖို့ကိုယ့်ဘက်ကတတ်နိုင်တယ်လောက်လုပ်ပါအဲ့ဒီအနောက်ကလုပ်တာမပါဘဲနဲ့လည်းမရဘူးเนาะကောင်းတာတွေမျောလင်းရုံနဲ့လည်းမပြီးသေးဘူးကောင်းတာတွေကိုမျောလင်းပြတော့ကောင်းတာတွေကိုလုပ်ပါเนาะအဆိုးကိုမျောလင်းရင်ဘာဖြစ်လဲဆိုတော့ကိုယ့်ကိုယ်ကိုယုံကြည်မှုလည်းကျသွားတယ်နော်စိတ်ဆင်းရဲပြီးတော့စိတ်ဓာတ်အင်အားတွေကုန်သွားတယ် depression ဖြစ်တတ်တယ်နော်အဲ့တော့ depression ဖြစ်တဲ့လူတွေကိုနည်းနည်းလေ့လာကြည့်သူတို့ကဘာဖြစ်ဖြစ်မကောင်းတာဖြစ်တော့မယ်လို့ပဲအကြိုတွေးထားတယ်လူတယောက်နဲ့တွေ့ရင်ငါ့ကိုသူကောင်းကောင်းမွန်မွန်ပြောမယ်မထင်ဘူးငါနှုတ်ဆက်ရင်သူပြန်နှုတ်ဆက်မယ်မထင်ဘူးအဲ့လိုအဆိုးကိုကြိုးပြီးတော့တွေးတယ်အဲ့လိုလူတွေက depression ပုံဖြစ်တယ်နော် depression အကြောင်းကတော့နောက်မှပဲတစ်ခေါက်ပြောမယ်နော်ဒီချက်ကတော့ဒါဘုန်းကြီးစိတ်တည်းခံစားမိတဲ့အချက်ကိုပြောတာပါ I enjoy being a secure person စိတ်ထဲမှာလုံခြုံနေတယ်နော်စိတ်ထဲမှာလုံခြုံနေတယ်ဆိုတာကတခခုဒုက္ခရောက်နေမယ်လို့တွေးနေတဲ့စိတ်မရှိဘူးအခက်အခဲတခခုရှိမယ်ဆိုရင်တော့မှအစဉ်ပြေသွားမှာပဲနော်ဘုန်းကြီးမှအဲ့လိုတွေးပြီးတော့ပူပြီးတော့ကြောက်နေတဲ့စိတ် insecure ဖြစ်တဲ့စိတ်မရှိဘူးနော်ကိုကိုတိုင်းမတက်နိုင်တော့မှငါ့ကိုအကူအညီပေးမဲ့သူပေါ်လာမှာပဲအဲ့လိုပဲတွေးပါတယ်နော်ဘုန်းကြီးဘန်ကောက်ကလေစိတ်မှာဒုက္ခတော်တော်ရောက်ခဲ့သေးတယ်လေစိတ်ကဘယ်လိုသွားမှန်းကိုမသိတာအဲ့ဒါကိုလူတယောက်ကရောက်လာပြီးတော့အစကနေအဆုံးအထိဘုန်းကြီးကိုလှုပ်ပေးတယ်အရှင်ပြေသွားတာပဲနော်အခုနောက်ထပ်ခီးသွားရင်ဘုန်းကြီးကတော့အကောင်းပဲတွေးထားတယ်ငါကသွားလေရမှာအရှင်ပြေတတ်တဲ့သူပဲနော်ငါမှာအခက်ခဲရှိလာရင်ငါ့ကိုအကူအညီပေးမဲ့သူကရောက်ရောက်လာတယ်။သူ့ကိုလည်းကျေးဇူးတင်ပါတယ်။အဲ့ဒီလူသူကလည်းဘုန်းကြီးကိုပေးတယ်။ဘုန်းကြီးသိမ်းထားပါတယ်။ဒီလူနဲ့ပြန်ပြတော့တွေ့ရအောင်မယ်။နော်။သူ့ကိုကျေးဇူးတင်တယ်ဆိုတာကိုလည်းနောက်ထပ်ပြောအောင်မယ်။အဲ့ဒီမှာတော့ဘုန်းကြီးကနောက်လေရင်ကထွက်ဖို့အချိန်ရောက်နေပြီ။သူ့ကိုတခွန်းတော့ပြောခဲ့ပါတယ်။ဒကာကြီးကူညီလိုက်လို့အဆင်ပြေသွားတယ်လို့ပြောခဲ့ပါတယ်နော်။ဝန်တာပါတယ်။ဘလောက်ထီအောင်ဘုန်းကြီးကခက်ခဲကြုံသွားလဲဆိုတော့လင်းမြန်မော်တက်ဖို့ဘုန်းကြီးတပါးပဲကြံတော့တယ်။
phone you to a special bus ni de si sao ne a di bus ni ne phone ya de ba de twa a kong lo lein mo yauk twa de no da ba me a kong lo a sin pi ba de no a lo ko sait the ma secure phit de sain myo go mwe dat pho lo de no a da tia a thwe yin phit go phit de no ko sait ko ko ti pi lo ni lo shin ကိုရဲ့အရေးချင်းတွေကတက်လာတယ်ကိုကိုကိုယုံကြည်မှုတွေတက်လာပြီးတော့ကြောက်စိတ်တွေကတဖြည်းဖြည်းတဖြည်းဖြည်းနည်းသွားတယ်နော်အကြောင်းငယ်တဲ့လူတွေကိုဘုန်းကြီးအထူးတွင်တတိပေးခြင်းတယ်နေတိုင်းတရားထုတ်ပါ5မိနစ်ပဲရရအားထုတ်ပါနော်အဲ့တော့ပြောအောင်မယ်ဆိုရင်တော့နောက်ထပ်ပြောစရာတွေအများကြီးရှိသေးတယ်နော်သို့တော့လူရင်ဘုန်းကြီးပြောခြင်းတဲ့အချက်လက်တွေကတော့ဒီလောက်နဲ့ပြည့်စုံသွားပါပြီเนาะအဲ့တော့အဲ့ဒီလူရင်ကိုပဲပြန်ပြီးတော့တခွန်းနဲ့ညီကုန်းပြန်ချိုးရမယ်ဆိုရင်ကိုယ့်ဘဝမှာကောင်းတာတွေဖြစ်ခြင်းရင်ဘာလုပ်ရမလဲစိတ်ကိုကောင်းအောင်ထားပါကောင်းတာကိုတွေးပါเนาะအဆိုးတွေမတွေးပါနဲ့เนาะအကုသိုလ်စိတ်ကိုတရှိလက်ခံမထားပါနဲ့ကိုယ်စိတ်ကိုကိုစောင့်ကြည့်ပါเนาะသိနေရင်ပယ်လို့ရပါတယ်မသိရင်ပယ်လို့မရဘူးเนาะအဲ့တော့ရသလောက်အချိန်မရွေးနေရမရွေးကိုယ်စိတ်ကိုကိုကြည့်ပြီးတော့သိနေတဲ့အလေးချင်းကိုလှုပ်ပါကောင်းတဲ့စိတ်ကိုမြဲမြဲမွေးပါမကောင်းတဲ့စိတ်ကိုတရှိလက်မခံပါနဲ့အဲ့ဒါလို့ဆိုရင်ကိုယ်ဘဝပို့ပြီးတော့အစဉ်ပြေလာမှာဧကမုတ်ချပဲเนาะအဲ့တော့အားလုံးတက္ကະဓမ္မတွေကိုယ်စိတ်ကိုကိုသိပြီးတော့เนาะမကောင်းတဲ့စိတ်ကိုလည်းပယ်နိုင်တဲ့သူတွေဖြစ်ကြပါစေကောင်းတဲ့စိတ်ကိုလည်းပဲများများမွေးနိုင်သူတွေဖြစ်ကြပါစေဖြူစင်တဲ့စိတ်ထားကိုလည်းပဲရနိုင်တဲ့သူတွေဖြစ်ကြပါစေချားရောက်လာကြတဲ့ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာတရားဓမ္မမေခွန်းဆရာများကိုဆရာတော်ဖျားစီလက်ဆင့်ခံပြီးကန့်နိုင်ပါပြီခင်ဗျာချားရောက်လာကြတဲ့ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာနဝကမအလူငွေများကိုအချောင်းအဝင်ဝါမှာလှူဒါန်းနိုင်ပါတယ်ခင်ဗျာချားရောက်လာကြတဲ့ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာစေတနာရှင်များလှူဒါန်းတဲ့တောက်ရည်နဲ့အေးအေးများအချောင်းရဲ့အဝင်ဝါမှာရှိပါတယ်သုံးဆောင်နိုင်ပါလေခင်ဗျာဒီကစင်ကာပူလိုအလုပ်များတဲ့နိုင်ငံမှာအလုပ်လုပ်နေတဲ့သူတယောက်အတွက်အမြဲတမ်းတတိရှိနေအောင်ဘယ်လိုလုပ်ရပါမလဲယူသည်မြတ်လို့လက်အုပ်မိုးလျက်တဲ့နော်နာမည်တော့ထဲမှာပြောတော့ပါဘူးနော်ဒီမနာမည်လေးလည်းရေးထားပါတယ်ဒါတော်တော်မေးထိုက်တယ်မေးကုန်ပါဒီတတိနဲ့နေတယ်ဆိုတော့အလေးချင်းဟာသူ့ကိုမလုပ်ရသေးခင်မှာတော့တော်တော်ခက်တယ်လို့ထင်ရတတ်တယ်နော်အမှန်တော့အစမှတော့ခက်တာအမှန်ပါပဲတတိယမိမိသွားတာပေါ့နော်အဲ့တော့ဘုန်းကြီးတို့ကိုယ်တိုင်တရားအထုတ်ခါစားမှာဒီတတိယနေတဲ့အလေးချင်းကိုစလုပ်တော့ထင်တဲ့လောက်မလွယ်တာကိုကိုတွေ့ကြုံမှုပါတယ်နော်အဲ့တော့ပထမအစမှာအချိန်နည်းနည်းလေးယူပြီးတော့5မိနစ်10မိနစ်ဖြစ်ဖြစ်ထိုင်ပြီးတော့လုပ်တဲ့အလေးချင်းတွေလုပ်ပါနော်အဲ့ဒါဆိုရင်နည်းနည်းလေးတော့အလေးချင်းရလာမှာနော်တနေ့ကုန်အချိန်ပြည့်ကိုတော့အစမှာတော့
ကိုရဖို့မမျှော်လင့်ပါနဲ့နော်အစမှာတော့ကိုငမ်းမနေလေးထိုင်တုံးမှာအဲ့ဒီငမ်းမနေလေးတတိမြဲဖို့စူးစမ်းကြည့်ပါရိုးရိုးလေးဆိုရင်အသက်ရှူတာကိုတိပြောနေပါဝင်လာတာတိုးပြီးတော့ဝင်လာတာတိနေထွက်သွားတာကိုလည်းတိုးပြီးထွက်သွားတာကိုတိနေဒီကြားထဲမှာအတွေ့တစ်ခုခုတော့တွေးမိမှာပဲစိတ်ဆိုတာမတွေးပဲမနေနိုင်ဘူးနော်တမနစ်တောင်မတွေးပဲနေဖို့ဆိုတာမလွယ်ဘူးအဲ့ဒီတွေးလာလို့ရှိနေပဲအဲ့ဒ
ตะเพียเพียเนี่ยโกขันธากูมาผิดนี่ล่ะโกสึกก็ตะคุกๆต้วยดาโหโหปู่ปรติล่ะบาเลยเนาะนาวโกไอ้มาเว้เนาะลุษยากิสสารนี่อันตรายชื่อแตกบาเลยเนาะไอ้หมู่กิสสารนี่ชื่อเลยอวุชวยหาบกันเสียหาทะเมนเสียหาเฮ้นเสียหาเนาะไอ้หาตะนารีบาดิอบาวินบ่เอ้อล่ะนี่ฤดูโลดแต่คํามาแล้วเว้ตะเนนเราตริกะบรโลดแต่อัจฉินโหลบ่เนาะ ไอ้มาสรอกบาเปียวๆเนเน่รอปูปรอลุกพุยาอศีเปียเมลุถิ่มมาดิอ๋อเอ๊ะดูโลลุอเลจินเนเน่ปูปรอยะตั้วพี่สรยิงอุบมาอะลุกโกตั้วรอมเลยสรบาร่ออ๋อเอ็งก็นี่ถั่วพี่ไอ้ดิเอ็งก็นี่ถั่วดาเนี่ยพะนัดซี้ดากะซะตะดิเลถาบาอ๋อโหพะนัดซี้ดากะดาจ่อพี่เปียวลุผิดตั้วพี่เนาะอวุสาเลดายีชูดารุบารุดาดิบาตะเนนเลาะตะดิเนเลาะบา แล้วอเปลี่ยนถั่วพี่สรเนี่ยเลกาติกก็นี่ซินพี่ดุมมุ่ยดัดเลกาเนี่ยซินตัวพี่เนาะไอ้ดัดเลกาคลุกคลีนึ่งเลดาซะตะดิเลถาไล่ป่ะเนาะอแท้โกเปลี่ยนวนลาพี่คลุกคลีนี่เปลี่ยนนึ่งไล่เด้ตะดิเลถาป่ะซินตัวพี่โกโลจินเนี่ยเนี่ยยောက်ตัวพี่เอาซ้นอัฐก็ยောက်ตัวพี่ถั่วพี่ไอ้ถั่วดาเลตะดิถาพี่แล้วฉีลั้นเลดิตะดิถาพี่แล้วตั้วไล่ป่ะเนาะไอ้ดิโลเนี่ยบัสก้าเนี่ยตั้วจินเลยตั้วมั้ยดุม
No, bahana be tua tua. No, baska ni tua resi. Ini baska buat dia bro, time bro. Baska buat mati, ama ini tua ba. No, aduh lu lupa tu biri dekari mari, ini dah mian barai. No, lupa mian lalu tu lu kurang pior. Kau mati ama bi tua rati kau ni. No, kau hak kurang kau mau murah tua jemu. Tapi susu kau kasih bi me, kau mau mau jemu. Kau kau mau sih dia tua rana nak kiat. Kita rasa macam, nak jang jamu asyik ni lah. Baskan yang sudah kau ni alih kau thay, belum mesti dimai, belum dia alih mah belum tua. Biar luar lo, tu ayam mual lo, ayam ni lah, siapa mahu, lu siapa mahu. Nampu dua hati ni kita sama siapa. Kau yang mana ya, kita tadi cah lah, bu. Yang biasa ni, hari baskan ni sen alih tadi cah. Tapi kalau kau yang tanah, lalu tanah tu, lansiau tua, hari cina ni tiba tua. Yang yang tua ni lo. ด้วยเรื่องเดียวนู้นเสียบ่เนาะอะไรอันใดยี่จีบ่เนาะดีเจ้าเนี่ยปุ่งยี่ติดคุยติดคุยฮอตอะไรสิเนี่ยไปคุยเรื่องกูว่ากูเลยมันไม่มีรบเอาเนาะไอ้นู้นเสียบีมากูเล่าเรื่องมันเนี่ยเอาตัวอะไรทำมาไอ้เล่าเนี่ยเล่ากูไปตั้งแต่เราตัดดีเลยเนี่ยเล่าบ่ไม่ได้ขายไม่มาเว้ยเนาะอย่างนู้นบีรบไม่อย่างไหนมุไม่ได้ขายไม่มาเว้ยตัวยาตัวเราตัดดีเลยก็กระเบ้อตัดดีเลยเล่าบ่นอกจากคุเล่าไหน มาเจนาก็จะช่วยนายดีมาแต่นายเปลี่ยนจะขาดตามมีเลยอ๋อไอ้ลูกเท่าลูกยาเลยนายสิเพราะแต่นายปีหลังตัวติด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 สุดตามมีแล้วไอ้ล่าสุดเองเราตัดดีเนี่ยนี่ลูกตัดดีเป็นนี่ลูกไอ้ลูกยุ่งซะเลยปะแล้วเนี่ยไอ้ลูกกูจะมันเนี่ยเราพี่พี่น้าเลยปีรอไอ้ลูกจะมันเนี่ยเราเตียงเราลงไปเลยปะเนี่ยสิมันไม่บานเนี่ยสิมันไม่เจนเลยยาอ๋อ นอกจากนี้เราอยากได้สิ่งอะไรแต่เกี่ยวกับเราจะทำให้เราเกิดเปลี่ยนแปลงเนาะตัวเราก็เลยมันจะมีอะไรเราเลยเป็นมันเนี่ยตัวเราก็เลยดูเรื่องเส้นสายดูเรื่องอะไรตั้งสีวิสัยเนาะที่เดียวปีตัวเราหน้าเราไม่เอาน้องเดียวกับตั้งสีเนาะเราตัวเราเลยเลือกเสือตัวเปลี่ยนอะไรไหมเนาะตัวขนาดเลือกเสือตัวเล็กกว่าตัวเล็กเท่ามันตัวจะหาไปตัวโตมันเนี่ยเราถ่ายเนี่ย อะไรมาตัวน้าอยู่เนี่ยเดียร์ทบีมาตัวมันเนี่ยเปลี่ยนเปลี่ยนทั่วแล้วเนาะตัวเราเปลี่ยนแล้วสุดหรอไอ้ตัวลูกมันตัวมันเนี่ยตัวเราเดียร์อามาทบไปเนี่ยมันน่าไปไหนเนี่ยปูเป็นมันเนี่ยเนาะไอ้เดี๋ยวตัวมันเนี่ยคลิปเบรกอยู่หรอตัวอะไรที่มันตัวเราเดียร์ลิมาเลยอะไรนั่นแหละเลยมอปีตัวเลยลูกมีอะไรเสียสารนะสุดหรอกูเปล่าลูกเปลี่ยนลูกไม่จริงนะเดี๋ยวลูกอาชีพ
တော့စိတ်ကိုတော်တော်လေးထိန်ရတယ်နော်အဲ့ဒါကြောင့်အဲ့လိုအလုံးမှာလည်းပဲရနိုင်တယ်လို့တတိလေးကတည်းအချင်းလို့ပါရာခိုင်နှုံးပြီးတော့မရပါဘူးနော်လုံရင်လုံရင်နဲ့တဖြည်းဖြည်းနဲ့အချင်းရလာလို့ရှိရင်ကိုကမေ့နေတောင်မှတခါလေသူ့အလိုလိုပဲတတိကဝင်လာတယ်နော်အဲ့လိုသူ့အလိုလိုတတိဝင်လာရင်တိတ်အရသာရှိတာပဲတိတ်သဘောကျတယ်နော်ကိုကမေ့နေပြီမင်းတတိကသူ့ဟာသူလာလိုက်တယ်တတိထားတော့ဆိုအဲ့လိုဆိုရင်ခဏလေးအလုပ်ကိုနားလိုက်ပြီးတော့တတိချာချာတတိကလိုက်တယ်စိတ်ကိုတေချာကြည့်လိုက်တယ်ဘာတွေတွေးနေလဲတွေးတာတည်ပြီးရင်အဲ့ဒီတွေးကိုရှင်းလိုက်တယ်မတွေးတော့ဘူးအသက်ရှူရလေးမှတတိကထားတယ်အသက်ကိုဝါအောင်ရှူလိုက်တယ်အမောလေးပြေးသွားတယ်စိတ်ကလေးနဲ့ငြိမ်ချမ်းတယ်ပြီးမှအလုပ်ကိုဆက်လိုက်နော်အကျိုးစားကြည့်ပါအလုပ်ကနေအင်ကိုပြန်တဲ့ခါမှလည်းပဲအခုနပြောတဲ့အတိုင်းပဲတိပြတော့မှတ်ပြတော့ပြန်လာပါ MRT ပေါ်မှာလည်းတရားအထုတ်ပါဘတ်စကားပေါ်မှာလည်းတရားအထုတ်ပါနော်အဲတရားလေးကမိကုန်းကတူတူလေးပဲအဲ့တော့ကြိုးစားပြတော့တူတူနဲ့လူရင်းဖြေလိုက်မယ်ရှ िख ိုးဘူးပြုခြင်းမပါပဲတရားအထုတ်ရုံဖြင့်နေလို့ဖြစ်ပါသလားတဲ့နော်တော်တော်အရေးကြီးတယ်မိကုန်းပါနော်အဲ့တော့အဲ့ဒါကိုတပည့်တယောက်ရဲ့ကိုတွေ့ဥပမာနဲ့ဘုန်းကြီးပြောပြမယ်နော်အဲ့ဒီတပည့်ကဟိုဘွယ်လဲသူရထားတဲ့အလုတ်ကန်လဲမတန်းအဆင်ပြေပါတယ်နော်ဒါပေမဲ့လူကတော့လူဖြောင့်စိတ်တို့လူကွစာနော်ဘသူဘာပြောပြောသိလက်မခံခြင်းဘူးသူ့ဆရာလောက်ရင်မကြိုက်ဘူးဘုန်းကြီးစီတော့သူခဏခဏလာတယ်လာတဲ့ခါမှာဘုန်းကြီးရဲ့သဘောကလည်းသူများကိုသိဆရာမလုပ်ချင်ဘူးကိုယ့်ကိုယ်ကလည်းသိတတ်တယ်လို့မထင်ပါဘူးဒါပေမဲ့မိတ်ဆွေကောင်းတူအနေနဲ့ကိုတွေးမိတာလေးတွေသိတာလေးတွေကိုတော့ဆွေးနွေးတဲ့အနေနဲ့ပြောပြတယ်နော်ပြောပြတော့သူကလည်းစိတ်ဝင်စားပြီးတော့သူစမ်းကြည့်တယ်စမ်းကြည့်ရင်စမ်းကြည့်ရင်တဖြည်းဖြည်းတရားထုတ်တာအလေးချင်းရလာတယ်နော်တွေ့မှဘုရားရှင်ရှိတယ်တခါတလေလဲသူဥချလိုက်တယ်တခါလေလဲသူမေ့တယ်နော်အလုံးများရင်လည်းမေ့တတ်ပါတယ်တချို့တချို့လည်းပြောပါတယ်ဒီလိုဘုရားတုံးချင်ဥချဖို့တော့မေ့နေတာလေနော်သို့တော့ဘာဖြစ်ဖြစ်နော်တရားထုတ်ပြီးတော့တပြေးပြေးစိတ်တည်ငြိမ်ကြမ်းလာပြီးတော့တခါတော့သူ့စိတ်ကတော်တော်ကိုငြိမ်းချမ်းတာကိုသူခံစားရတယ်။ခံစားရတော့အလိုလိုပဲသူ့လက်ကလက်ဥချီလာတာ။လက်ဥချီလာပြီးတော့ဘုရားကိုတေးချာဥချာ။နော်။ဥချာတော့ပါဇက်ကဘယ်လိုဆိုလဲတည်လား။တတိပဌံတရားလေးပါးကိုဟောကြားတော်မူသောမြတ်စွာဘုရားအားရှ िख ိုးပါ၏။ဘသူမှရှေ့မခိုးတဲ့ဘုရားရှိခိုးဖြစ်နေတယ်။အဲ့ဒီဘုရားရှိခိုးမျိုးကြားဘူးတလား။မကြားဘူးနော်။ကျဉ်ဉဏ်ဖမှန်သူကအဲ့လိုရှိခိုးလိုက်တာ။ဘာလို့လဲဆိုတော့ဒီတရားထုလို့သူ့စိတ်ကတကယ်ကိုအေးချမ်းလာတာ။ဒါခဏလေးကြင်ဝင်ကြုံရတာနော်။နောက်ပိုင်းတော့သူပို့ပြီးတော့စူးစမ်းပြီးအားထုတ်တယ်။ပို့ပြီးစူးစမ်းတော့တဖြည်းဖြည်းနဲ့အလေးချင်များတော့ပို့ပြီးတော့အေးချမ်းပါတယ်နော်။အခုဆိုရင်ဘုရားဝေယဝုစသေတိချရာလုပ်တယ်။ဘုရားကိုတေးချရှိခိုးပါတယ်။နော်။အဲ့တော့ဘုရားကိုပူဇော်ရဲဆိုတာမှာပူဇော်ပုံပူဇော်နည်းအမျိုးမျိုးရှိတယ်နော်ရှ िख ိုးခြင်းဖြင့်ပူဇော်ရလည်းရှိတယ်စွန်းလို့ပန်းလို့ရေချမ်းလို့စီမီးလို့ကတ်လို့ပြီးတော့ပူဇော်ရရှိတယ်ဆုံးမဩဝါဒကိုလိုက်နာကျင့်သုံးပြီးတော့ပူဇော်ရလည်းရှိတယ်နော်အဲ့တော့မြတ်စွာဘုရားအနေနဲ့ဘယ်ဟာကိုပို့ပြီးတော့အားရမယ်ထင်တော့ဘူးအဆုံးအမကိုလိုက်နာတာကိုပို့ပြီးတော့အားရမှာပါနော်မြတ်စွာဘုရားကိုယ်တိုင်ကမိန့်တော်မူတာရှိတယ်။လူတွေရဲ့တတော်ဝါတွေရဲ့ရှ िख ိုးပူဇော်မှုကိုခံယူခြင်းလို့ဘုရားအဖြစ်ကိုစုပန်တာမဟုတ်ပါဘူး။နော်။သစ္စာလေးပါအမှန်တရားကိုကိုယ်တိုင်သိပြတော့တခြားသိနိုင်တဲ့သိထိုက်တဲ့လူတွေလည်းပဲသစ္စာလေးပါအမှန်တရားကိုသိပြတော့ဒုက္ခဆင်းရဲကနေလွတ်မြောက်စေခြင်းလို့ဘုရားအဖြစ်ကိုစုပန်တာပါ။နော်။သို့တော့ဘာဖြစ်ဖြစ်ဘုရားကိုကြည်ညိုတဲ့စိတ်နဲ့တရားကိုအားထုတ်တဲ့စိတ်နဲ့နှစ်ခုပေါင်းမိလို့ရှိရင်တိတ်ကောင်းတယ်နော်အဲ့တော့ဘုန်းကြီးတို့ကိုယ်တိုင်ကိုတွေ့ကိုပြောရမယ်ဆိုရင်တော့ဘုရားဟောတဲ့တရားစာပေတွေဖတ်ယုံတဲ့ကိုပဲဘုန်းကြီးစိတ်အင်တန်စိတ်ချမ်းသာပါတယ်စိတ်ချမ်းသာတော့ဘုရားကိုကျေးဇူးတင်တယ်ဒါပေမဲ့အစပိုင်းမှာဘုန်းကြီးဘုရားကိုရှေ့မခိုးဘူးနော်တရားတော့အားထုတ်တယ်တရားစာတော့ဖတ်တယ်ဘုရားတော့ရှေ့မခိုးဘူးနောက်မှတဖြည်းဖြည်းနဲ့တရားကိုပို့ပြီးတော့သဘောပေါက်လာတော့စိတ်ထက်ကအလိုလိုပဲ
Baudan Taranangi Sami lo sega somi no Dhamman Taranangi Sami Tangan Taranangi Sami lo sei thaya somi no era di lo so me lo don sei ku thara ma ho tu alo lo so lai da naw ta khu ga le tadi tha bro tu san sa mi zi chin lo pyo chin da no shi khu da ha pali lo ra ma shi ya no Wasata manada sewa wanda meti tathagati tayene adane thane gamane sabi tapada ha ho de gamai ri ya yotat ni no nou ne le sikho lo ya de no sait ne ho sikho lo ya de no a lo ko a phin le be sikho lo ya de no lan twa ni dou ma le be sikho lo ya de no matat ya ni dou ma le be bhaya wo sikho lo ya de no Adani Sura Tiny Doma no Tiny Biro Leve, Shikulu Yale no A Biro Le Shikulu Yale. Any Doma Le Shikulu Yale. Niam Yu Iriabom Yu no Biro Sari Amyai Yupa Biro Shikuma Shikurelu Mobau no Say Tega The Kongle Pipi no Piao Jinure no Yao chide, Elo say the ping over that she could be that pit dog. No, oh, hola. Chain and then the look on your memian to run a loin pimayaro, no? And he may only to cool at the Napiro appeal. Ye man ye, Minian Tallin. Loba say, no emane bula. Loba say, so let go. Punya, loba, so our quaver of your genin, no? Matiare loba say, good. Makamane, no? Dodo, go ye. Swansane, Jodare nine, Tama aziwa nine. Ya on low me, so you know. Adi loba, do see I don't appear about, no? ท้าไล่บ่าวอะดิไอ้โลภะမျိုးတော့เปยဖို့မကြိုးစားပါနဲ့เนาะနောက်တစ်ခုကယိမန်းကျင်မြင့်မြင့်ဆိုတာမှာပစ္စည်းဥစ္စာနဲ့ပတ်သက်တာတွေမကပါဘူးเนาะဘုန်းကြီးအဓိကထားပြီးပြောခြင်းเนี่ยယိမန်းကျင်မြင့်မြင့်ကစိတ်ထားမြင့်တာအသိညာမြင့်တာเนาะအဲ့တော့အဲ့ဒါကိုလောဘမဖြစ်ဘူးလားလို့မေးရင်တော့ကျန်ကျန်ပတ်ပတ်တွေးရင်တော့နည်းနည်းတော့လောဘဖြစ်မှာပါเนาะတိုးတော့စိတ်ကတဖြည်းဖြည်းမြင့်သွားတဲ့
ကိုယ်ထည့်စဉ်းစားလာတယ်နော်ဘုန်းကြီးတပည့်တော်တော်များများအရင်တုန်းကလောဘကြီးကြီးနဲ့အလုပ်လုပ်တယ်ဒါပေမဲ့မရိုးသားတော်တော်မလုပ်ဘူးတမာဇီဝပဲနော်အခုတဖြည်းဖြည်းနဲ့အလုပ်လုပ်ရင်တရားလဲအထုတ်လာတော့အခုစိတ်ထားတဖြည်းဖြည်းပြောင်းလာတယ်အလုပ်လုပ်တယ်ဆိုတာဟာကိုယ်တယောက်တည်းပတ်စံများများရဖို့မဟုတ်တော့ဘူးနော်ကိုယ်အလုပ်ကြောင့်ကိုယ်အလုပ်နဲ့ဆက်ဆံနေတဲ့လူတွေအားလုံးအဆင်ပြေ
ကျမ်းမာရေးနဲ့ပညာရေးတွေပါတာဝန်ယူလိုက်တယ်ဟုတ်အစဉ်ပြောင်းလုပ်ပေးလာပါတယ်နော်အဲ့တော့တောတာပန်လောဘကင်းပြီလားမကင်းသေးဘူးနော်တက္ကရာကနည်းနည်းတော့ပါသွားပြီမကင်းသေးဘူးအနာခံကျမှကင်းတာနော်အဲ့တော့ပထမအဆင့်ကငါလိုချင်နေတဲ့လုပ်ချင်နေတဲ့ကိစ္စဟာတမအာဇီဝဖြစ်သလားအဲ့ဒါအရင်ဆုံးစဉ်းစားပါ တမအာဇီဝနဲ့လှုပ်လဲပဲလောဘတော့ပါနေသေးတာပဲနော်ကိစ္စမရှိတောတာပါတော့မှမကင်းနိုင်တဲ့လောဘပဲနော်အဲ့တော့သူ့ကိုအရင်ပယ်ဖို့မကြိုးစားပါနဲ့နောက်မှတစ်ဆင့်တစ်ဆင့်သူ့ဟာသူပယ်ပြီးသားဖြစ်သွားမှာပါနော်အဲ့တော့ဘာဖြစ်ဖြစ်ပညာရေးမှလည်းရည်ချက်မြင့်မြင့်ထားပါစီးပွားရေးမှလည်းပဲယိုယိုသားသားသာရမယ်ဆိုရင်ဘီလီယံနာဖြစ်ချင်ပါတယ်လို့ရည်မှန်းချက်ထားပါ เนาะဘာမှအပြစ်မရှိပါဘူးချမ်းသာတာအပြစ်မရှိဘူးเนาะကုသိုလ်ရေးမှလည်းဒီလိုပဲရည်မှန်းချက်မြင့်မြင့်ထားပါเนาะရည်မှန်းချက်နှိမ့်နှိမ့်ထားတာဘာအကျိုးရှိလဲဘာအကျိုးမှမရှိဘူးဘုသူ့အတွက်မှအကျိုးမရှိဘူးเนาะဒါကြောင့်ဘုန်းကြီးကတပည့်တွေဆိုရင်လူချမ်းသာတွေဖြစ်စေခြင်းလို့ချမ်းသာဖို့နီးတောင်မှဘုန်းကြီးပေးလိုက်သေးတယ်ဒါပေမဲ့တမ္မာအာဇီဝတော့ဖြစ်ရမယ်เนาะ
ဒီမှာတကူကတပည့်တော်မနဲ့အတူနေတော့တငယ်ချင်းတီးတဲ့လူတွေပေါ်အကောင်းမြင်စေအလွန်နှဲပါသည်ဖရာတဲ့နော်အဲ့ဒါလိုလူတွေအများကြီးရှိပါတယ်နော်အဲ့တော့ဒီမိကွန်းရဲ့လူရင်းကအဲ့ဒီချက်ပဲနော်သူ့ကိုလည်းပဲတပည့်တော်ကတဲ့ညီမလေးတယောက်လိုခင်ပါတယ်ဖရာတဲ့အဲ့တော့သူ့စိတ်ထားကောင်းလောက်ဘယ်လိုလုပ်ပေးရမလဲတဲ့မိကွန်းရဲ့လူရင်းကအဲ့ဒါပဲနော် ဒီနေ့ဟောတဲ့တရားတစ်ခွေလေးကိုမတိမတာလေးဖွင့်ပေးထားလိုက်ပါသူကသူကြားကျင်လဲကြားလိမ့်မယ်မကြားကျင်လဲနေဦးစေနေတိုင်းသာဖွင့်အဲ့ဒါလို့ဆိုရင်လုံလောက်ပါပြီနော်မိတချို့ရတွေကဖြေရတော်တော်ခက်တယ်အရှိကြီးဖြေမှရမယ်တချို့မေးကုန်းကတဏှာရောက်ဖြေမှရမယ်မေးကုန်းတစ်ခုပါနေတယ်နော်အဲ့ဒီတစ်ခုကစိတ်ကတည်တယ်စိတ်ကအရသာခံတယ်စိတ်ကအဓိကကြတယ်လို့ ဟောပါတယ်ဗျာအဲ့ဒီစိတ်ဆိုတာဘာပါလဲဗျာအဲဆရာကြီးဥဒုခကြီးတဲ့စာအုပ်တော့ရှိတယ်စိတ်ဆိုတော့စိတ်တဲ့နော်အာတော်တော်ကြိုးစားမှရမယ်နော်စိတ်ဆိုတာဘာလဲဆိုတာတွေးနေတာလဲစိတ်ပဲဝန်တာတာလဲစိတ်ပဲဝန်နေတာလဲစိတ်ပဲသိနေတာလဲစိတ်ပါပဲနော်အဲ့တော့တကယ်တော့သိဖို့တော့မခက်ပါဘူးနော်လိုချင်နေတာလဲစိတ်ပဲစိတ်ဆိုးနေတာလဲစိတ်ပဲ တရားထိုင်ပါဖို့အရှင်ပြဟောပါသည်တရားထိုင်နေမျိုးစုံရှိပါသည်တစ်ခုကိုရှင်းပြပါဗျာတဲ့အင်တန်လွဲပါတယ်နော်ရိုးရိုးလေးနဲ့တစ်ခုခုနဲ့စပါဥပမာခုနကပဲဘုန်းကြီးပြောလိုက်တယ်နော်အသက်ရှူတာကိုသိနေပါအဲ့ဒီကစရင်ရပြီနော်ပြီးတော့ဘာပဲလုပ်နေလုပ်နေလုပ်နေတာကိုသိနေတရားထုတ်တာသူ့အလိုလိုဖြစ်နေတာတွေလည်းရှိတယ်ဖြစ်နေတာကိုသိနေတရားထုတ်တာပဲ လောဘဖြစ်နေတာကိုသိနေတရားထုတ်တာပဲအဲ့တော့လူရင်းကဘာလဲဆိုတော့သိနေရင်တရားထုတ်တာပဲလောဘဖြစ်နေတာကိုသိနေတရားထုတ်တာပဲတောတာဖြစ်နေတာသိနေတရားထုတ်တာပဲစိတ်ချမ်းသာနေတာသိနေရင်လည်းတရားထုတ်တာပျော်နေတာသိနေရင်လည်းတရားထုတ်တာပဲစိတ်ညစ်နေတာကိုသိနေရင်ဒါလည်းတရားထုတ်တာပဲအဲ့တော့သိနေတာဟာတရားထုတ်တာဘာမှမခက်ပါဘူးเนาะအဲ့တော့မိတွေအများကြီးရှိပါတယ်ဘယ်နည်းကောင်းတယ်လဲလို့မင်းဘုန်းကြီးကတော့ သိနေတဲ့နီးကအကောင်းဆုံးနီးပါမသိရင်တော့မကောင်းဘူးတချို့ကတပည့်တော်တရားထုတ်နေတာဘာမှမသိဘူးလေဘာမှမသိရင်တော့မကောင်းဘူးအဲအချိန်ကနည်းနည်းတော့လွန်သွားပြီနော်အဲ့တော့တချို့မိကုန်းလေးတွေကိုဘုန်းကြီးဘယ်လို့မှဖြေဖို့အချိန်မရဘူးအဲ့ဒီမိတဲ့သူဟာဘုန်းကြီးတရင်သုံးတဲ့နေရာကိုလာနိုင်လို့ရှိရင်လာခဲ့ပါနော် เอซีซีဖြည့်ခြင်းပါတယ်ဘာလို့ဆိုတော့မိကုန်းတစ်ခုကကလုံးနေနဲ့ပတ်သက်ပြီးတော့ပါနေတယ်ဒီမိကုန်းကတော်တော်ဖြည့်ရခက်တယ်မိကုန်းเนาะကလုံးနေဆိုတာကြားဘူးမယ်เนาะဆဲလ်တစ်ခုကနေတက်ရှိတော်တော်တယောက်ဖြစ်အောင်လုပ်ထားတာအဲ့ဒီမိကုန်းမေးတဲ့သူဟာဘုန်းကြီးစီလာခဲ့ပါเนาะတခြားလည်းပဲမေးထားတဲ့မိကုန်းတွေအကုန်လုံးဖြည့်ဖို့အချိန်သိမရတော့เนาะဘုန်းကြီးမှလည်းလောက်เสียလေးတစ်ခုရှိ
ជី တဲ့ ဓမ္မယုံကြီး မဆန့်လောက်အောင် ပြိတ္တ တွေ မျာ နေတာ မြင်ရ တာ ဘုန်းကြီး အမြဲ ဝန်တာ ပါ တယ် เนาะ ဒီ နေရာ တွေ မဟုတ် ဘူး ဘုန်းကြီး မ မြင်ရ တဲ့ နေရာ တွေ မှာ လဲ အောက် ထပ် မှာ လဲ ပဲ ရှိ နေ မှာ ပါ ပဲ เนาะ ဘယ်လောက် လောက် ရှိ တယ် လို့ မှန်း တော့ အားလုံး လူကြီး အေး ဘယ်လောက် လောက် ရှိ မှာ တင် တော့ ဒီမှာရှိရလောက်တော့1000လောက်ရှိလောက်တယ်เนาะငကလောက်ဟုတ်ဟုတ်ပြီเนาะအဲ့တော့လူထောင်900တောင်မကဘူးဆိုတော့နည်းတဲ့လူမဟုတ်ပါဘူးเนาะအဲ့တော့အင်မတန်စိတ်ဝင်စားကြလို့လာပြီးတော့နားကြတယ်ဘုန်းကြီးကတရားတော်မတွေကိုစိတ်လဲချမ်းသာစေခြင်းတယ်เนาะအတိညာလဲအများကြီးရစေခြင်းတယ်ဒါကြောင့်ပြောတာပြောခြင်းတဲ့စကားတွေကအများကြီးကြံနေသေးတယ်အချိန်ကတိတ်မရဘူးเนาะ နောက်တစ်ခေါက်အချိန်ရတဲ့ခါပြောစရာတွေရှိတာတွေကိုပြောပါအောင်မယ်เนาะဘုန်းကြီးမှပြောစရာမကုန်ပါဘူးဘယ်တော့မှကုန်မယ်မထင်ဘူးအဲ့တော့ဒီနေ့တော့ဒီလောက်နဲ့ပဲတရားနာတာတရားဟောတာမိကုန်းနေမေးတာဖြေတာတွေကိုညီကုန်းချုပ်လိုက်ကြစို့
ธรรมะเมษวยตรอเซนพ่อนุขะเนี่ยเสนาရှင်เนี่ยหลู่ด้านเนี่ยตอกเยเนี่ยเอี้ยเมียวเจ้าเนี่ยอวนว่ามาต้องจองနိုင်มาละခะเนี่ย ธรรมะเมษวยตรอเซนพ่อ นวากรรมหลู่งวยเมียว ចောင်းអវិញវ៉ាមកកောက်ខាន់នេះបាទឡាយកលុដាន់ណៃមកដែរគ្នា